ရှင်ဗျာတပည့်တော်တို့ကပိယကာရကတန်တန်းတွေတက်ပြီးတော့ဝိနည်းတွေကိုနားလည်သွားပြီးအပြင်မှာဝိနည်းနဲ့မညီတဲ့ကိုရော်တွေကိုတွေ့ရင်ဘယ်လိုစိတ်မျိုးထားရပါမလဲဗျာ အဲ့ဒါကဘာလို့လဲဆိုတော့ကပိယတန်တန်းစကြတဲ့ကပြောခဲ့ပြီးတော့နော်။ဘာလဲဆိုတော့ဒီကပိယကာရကတန်တန်းရဲ့ရွေချက်ကတန်ဃာတော်တွေကိုပံ့ပိုးဖို့အတွက်ပါ။ဘာကိုပံ့ပိုးမှာလဲဆိုတော့တီလာသာသနာကိုပံ့ပိုးဖို့အတွက်ပါ။နော်ဆေရောတန်ဃာတော်တွေကိုစော်ကားဖို့မဟုတ်ဘူး။ဆေရောတန်ဃာတော်ရဲ့တီလာတွေကိုဝိုင်းပြီးတော့ကူညီကြဖို့ပါပဲ။ဟိုယနေ့မြန်မာနိုင်ငံမှာအာဘက်တန်ရရှင်အများစုက
မာရဟန်းခံတဲ့အခါမှာဆိုရင်ဒါပြိခရာတွေဘယ်လိုစစ်ဆင်ရမလဲ၊တိန်စင်းတွေဘယ်လိုလောင်းမလဲ၊စာအုပ်စုတွေဘယ်လိုကတ်မလဲဆိုတော့သိသွားပြီဆိုရင်ဦးဇနုဒါတန်ဃာတော်တွေလက်လာပါလုံးဝမလျော့သွားဘူး။မလျော့သွားတဲ့အပြင်ကိုအဲ့ဆက်ဆက်ဖြစ်သွားတဲ့ဟာလေးအကျိုးထူလာတာပေါ့။လှူတာလှူတာအတူတူပဲလေ။အဲ့တော့ဝီနည်းမသိခင်လည်းလှူတာပဲ။ဝီနည်းသိတော့လည်းလှူတာပါပဲ။ဒါပေမဲ့လှူတဲ့နေ့စနစ်ပြောင်းသွားတာပေါ့နော်။အဲ့ဒါလေးအဲ့တော့မာကျိုးရှိနေတဲ့တန်ဃာတော်တွေကဒီလူပဲဝိထုတွေကြောင့်သီလတွေမကျိုးတော့ဘူး။သီလဆင်ကျင်သွားတယ်။အဲ့တော့အစကတည်းကပြောခဲ့တဲ့ရည်ရွယ်ချက်။ဒီတော့ကဒီရည်ရွယ်ချက်နဲ့အညီပဲဦးဇနုဝီနည်းတွေနားလည်သွားပြီ။ဒကာဓမ္မတွေနားလည်သွားပြီဆိုရင်တန်ဃာတော်တွေကိုဦးဇနုကအဆက်အအောင်လှူထမ်းမယ်ဆိုတဲ့စိတ်ကလေးမွေးကြရတော့မယ်။နော်။အဲ့တော့ဒီနေ့အစားပြီးတော့တန်ဃာတော်တွေကိုအဆောင်စီမံပေးမယ်။ဟိုကိုနဲ့တည်တည်ဖြစ်စေမတည်တည်ဖြစ်စေဟုတ်တော့ဟိုရွှေကျင်ကိုင်းသူတို့ဘာကိုင်းမခွဲကြမလို့အရင်ကပြောပြီးသားနော်ဦးဇနုပါလေကိုကအကြီးညိုရမှာအပေါင်းဒီအပေါင်းတန်ခါနော်ကြီးညိုရမှာအပေါင်းတန်ခါကိုကရမှာရွေးချယ်ပါဆိုတာအဲ့တော့ကြီးညိုစရာမှာဦးဇနုဘသူပဲဝါလို့ရွေးချယ်စရာမလိုပါဘူးအပေါင်းတန်ခါပါပဲရွှေကျင်ဖြစ်ဖြစ်သူတို့ဘာဖြစ်ဖြစ်အားလုံးကိုကြီးညိုလို့ရတယ်တခုကြည့်တာကကိုဖုန်းကြီးသူဖုန်းကြီးဦးဇနုလဲဘူးဆရာကြီးပြောဘူးတယ်ကိုဖုန်းကြီးသူဖုန်းကြီးဘယ်တော့ခါမှဝိထုငယ်မလှူနဲ့ဆိုတာဆရာကြီးပြောဘူးတယ်ကိုဖုန်းကြီးဆိုတာကိုအများကြီးကိုယ်ပဲစီကနေတဲ့ဖုန်းကြီးပေါ့သူဖုန်းကြီးဆိုတာကိုနဲ့မယဉ်နေတဲ့ဆရာတော်ကြီးပေါ့နော်ဘသူပဲဖြစ်နေဖြစ်နေကိုဖုန်းကြီးမလို့တမျိုးသူဖုန်းကြီးလို့တမျိုးမဟုတ်ဘူးဝီနီယာဝီနီပဲအချို့ဦးဇင်းတော်တော်များများမေးကြတယ်ချက်မရဘူးရှိုးချင်မို့လို့ပတ်ဆက်မကင်တာလားသူတို့မှဆိုကင်လို့ရတယ်လားဆိုတာမျိုးမေးကြတာပေါ့ဥပဒေကိုနားမလဲတော့ဘူးသူကဂိုင်းစီကန်းလို့သဘောပေါက်သွားတယ်ဖဏမစီဘူးဆိုတာဒါရှင်များလို့မဟာဝိရခိုင်းမလို့မစီတာလားတခြားခိုင်းစီလို့ရတယ်လားဒါမျိုးတွေဖြစ်လာတာပေါ့ဝီနီရဲ့ဥပဒေလို့မမြင်တော့မင်းနဲ့တောင်းတဲ့စီကန်းဂိုင်းစီကန်းလို့မြင်သွားတယ်နော်အဲ့တော့ကျွန်တော်အဲ့လိုမမြင်ရဘူးအဲ့တော့ကိုဖုန်းကြီးဖြစ်ဖြစ်သူဖုန်းကြီးဖြစ်ဖြစ်ဟောတကောအဲ့တော့ကိုကအဆက်အအောင်စီမံဆောင်ရွက်ပေးနိုင်ရမယ်ဒါကိုပဲကပြကာရကတင်တဲ့အနစ်ချုပ်ပဲနော်အဲ့တော့ကျွန်တော်ဘဲတန်ကားကိုမစိုးပစ္စည်းလေးပါလူထမ်းတဲ့ခါမှာအဆက်အအောင်လူထမ်းမယ်နော်အဆက်အောင်လူထမ်းမယ်အဲ့တော့ဝင်းဆောင်နေဖြစ်စေမဆောင်နေဖြစ်စေကိုအဆက်အောင်လူထမ်းမယ်အဲ့တော့မမ်းမဆက်မနေ့ကပြောလိုက်သလိုလေတချို့ကဟိုဒီမမ်းမဆက်တွေမြန်မာလူမျိုးတွေကလူးနေတဲ့ခါကျတော့အတုတွေလည်းပေါ်လာတယ်အဲ့တော့အတူတွေမပေါ်ရအောင်ဦးဇနုကမန်းဆက်တွေမလှူရတော့ဘူးအဆက်အောင်ပဲစူးစမ်းပြီးစီမံပေးမယ်ဒါဟိုမှာဦးဇနုဝတ္ထုငွေကတ်မယ်ဆိုရင်လည်းဒါအဆက်အောင်ဘယ်လိုကတ်မလဲဆိုတာသင်ထားပြီးပြီဒါကတ်ပြရမရှိရင်လည်းကတ်လို့ရတဲ့နည်းစနစ်တွေဒါသင်ပြီးသွားပြီနောက်ဆုံးကိုယ်ကတိုင်ကတ်ပြရလို့ရတယ်တမို့လုံချောင်ရက်ကိုကျလို့ရတယ်ဆိုတော့နည်းစနစ်တွေရှိပြီးသွားပြီနော်နောက်ခီးသွားတဲ့အခါမှာလမ်းမှာခြေတော်တွေကျုံလို့ရှိရင်မြို့တို့မလုပ်ဖိနိုင်တယ်လေဟောတော့အဲ့တော့ဆုံးဆိုရင်ဆုံးဖနက်ဆိုရင်ဖနက်ရေးဆိုရင်ရေးနော်ကတ်ပေးလို့ရတယ်ဝတ္ထုငွေကတ်စရာမလိုဘူးလေနော်အဲ့လိုမျိုးပေါ့ကပ္ပယကာရကတင်နှန်းဆိုတာတန်ဃာတော်ရဲ့သီလကိုဝိုင်းပြီးတော့ဖြစ်ကျင်ပြတဲ့သဘောပါနော်ဘသူကမှဓာကြီးသိပြီးတော့ဆရာလို့ဖို့မဟုတ်ဘူးဆော်ကားဖို့မဟုတ်ဘူးကုညီဖို့အတွက်ပဲနော်အရေးကြောင့်လို့လာလို့ရှိရင်မြန်မာလူမျိုးအားလုံးကကပ္ပယဖြစ်နေရမယ်ဆိုလို့ရှိရင်အရန်ကောင်းတာပေါ့နော်အစဉ်သင့်ဖြစ်နေရမှာဘယ်ဟိုသွားသွားဘုရားဘာသာလူတယောက်ရှိပြီဆိုတာနဲ့ကပ္ပယတို့ကိုစိတ်ချရသွားပြီဒီလိုဖြစ်နေရမှာနောက်ဆုံးနိုင်ငံသားမှာမြန်မာလူမျိုးချင်းတွေ့ခဲ့ရတဲ့မလိုတော့ပြီးသွားပြီကပ္ပယကိစ္စပြီးသွားပြီဒါအဲ့လိုမျိုးဖြစ်ရမှာပေါ့နော်အရှင်ဗျာတပီတော်တို့အနွေရသည်မှာဆိုရင်ယဉ်ကျေးမှုတင်တန်းတက်ပါတယ်ဗျာအဲ့တော့တက်တဲ့ခါကျရင်စာတင်တဲ့ဆရာတော်တစ်ပါးရဲ့ကိုရင်၅ပါးရဲ့တပီတော်တို့အတူအေးရပါတယ်ဗျာအဲ့လိုအေးတဲ့ခါကျရင်ဆရာတော်ဒီအနေနဲ့ရောတပီတော်တို့အနေနဲ့ရောအပြည့်ရှိပါသလားဗျာအဲ့တော့မနေ့ကပြောသလိုပေါ့နော်ဒါဟိုတမိုးတရံထဲမှာအိတ်တယ်ဆိုတဲ့နေရာမှာ၃ရက်ပြည့်အောင်နော်မနေ့မိုးလင်းတဲ့အထိအိတ်တာပေါ့အဲ့တော့မိုးလင်းတဲ့အထိမဟုတ်ဘဲနဲ့မနေ့၄နာရီလောက်ထားမယ်၄နာရီခွဲလောက်ထားမယ်ဆိုလို့ရှိရင်တော့နေ့တိုင်းအိတ်လို့ရတာပေါ့နော်နေ့တိုင်းအိတ်လို့ရပြဿနာမရှိဘူးပေါ့အဲ့တော့မနေ့မိုးလင်းအောင်ဒီအိမ်မှာဆိုရင်တော့၃ရက်ထက်ပိုမအိပ်တယ်မို့အဲ့ဆိုရင်၃ရက်ပြည့်တဲ့နေ့ကျရင်ဆရာတော်ဖြစ်စေလူဖြစ်စေထွက်ပြရမှာပေါ့နော်ရှင်မြတ်ဗျာဘုရားလက်ထက်တော်ကဝိနည်းတွေကိုတင်းတဲ့အရာကိုပြန်လျှော့တယ်ရော့တဲ့အရာတွေကိုပြန်တင်းတယ်ဆိုတော့ယခုခေတ်လိုဖုန်းတွေဘာတွေလည်းမရှိတော့တခြားဟန်းတွေကိုသိအောင်ဘယ်လိုပြောရပါမလဲဗျာဝိနည်းရော့တာတင်းတာနဲ့ပတ်သက်ပြီးတော့လားတူဝင်းနီးမှာဒီလိုလေဒီချော်ချင်းကိစ္စတင်းချင်းကိစ္စတွေကမြတ်စွာဘုရားရဲ့အရာဖြစ်ပါတယ်။တူဝင်းနီးကမြတ်စွာဘုရားကဥပမာပေါ့ဦးဇင်းတို့
Yesi mana dekah biawu barai, mak kore dekah bu bono. Wini kore dekah bu kami sabi aga, pertama tu mah yang ni ku pinjat dekah mah. Oh usually mah piah piah dekah, mak koya bulu piah pinjat lagi dah, no. Atau beniya mah mak koya bulu piah niat dah macam ni, mak bau bo. Mak koya bulu piah lagi dah. Tapi wini ni ni pora yang ni juga, lalu lama jalan dah wini yo. Malu ah, muka mah ku, tua mah ku main tu. Tapi piah sih ni atau beniya mah mak koya bulu piah lagi. Tapi dulu ah usually dekah, muka tu mak koya. Doma kulu ya, atau doa bisi doa kuya pun dia. Doma ikhwan dari mesti gama, doa show wira show bilan ha. Anak itu bandung doa kulu ya, bandung kau dah tua. Bandung kau dah nama kena baru kita kulu apa le. Atau lainan ha, kau uji dia kau kuya lah pun dia. Cuci dia dah lah. Atau jangan jangan ada ha, saya orang tengah orang dia. Ha, uji ni bungji lah ilah boh lah ilah cuci boh tu. Macam home ni dia kulu lah boh. Ha, beli kulu lah, mesti apa kulu ni jual ni ni. Anak pelajar kami juga mahu kuih, negara dua mahu kuih lah, ada yang lepas tu. Anak pelajar mahu wini terdua lah. Wini sura wini ni nene jauh dah, pernah main mahu. Mahu kuih aku sura beniya beniya lalu tapi macam mabau, nene jauh ni deh. Jauh ni jangan macam pelajar, pelajar ini lah deh. Mahu bu, toyo, juba, beniya macam sura kuih aku sura, nene pelajar cepi lah deh. Jauh ni lah, cepi lah deh. Anak aku nubinya lu kau, no? Nubinya sura kan nene pisau pi lah tu po, no pisau lah tu po nubinya. Tapi cuma wini jangan yang tin deh, tin ni tapi pelajar cawal. Mau jadi orang macam solusi, sama tiada horror apa mahu, si malay bawa apa, mewujud milih aku, pali sekarang ni tiada tiada apa, mewujud milih tiada aku tiada cakun ni boleh mahu yau sura, ubi sih ni, ni malay ramah apa, pali lo cakun tu boleh mahu yau sura sih deh, so mula orang ah elu mahu tu, mula orang luar mahu yau lah, eh wini ya mula mula ga, macam biasa, mewujud milih aku luar dia mahu yau, elu sura macam biasa, mewujud milih luar dia mahu yau sura. Mereka tu dia down sura, sebenarnya dia beliau dia hobi apa dia hobi tu, pungin dia lama mahu hobi tu bayi ni lah, pada pihak mahu kayu ni, pihak mahu kalau mereka tu dia lama dia mahu, mereka tu dia macam jinabu, ah, bapak lu ngaruh dia mahu lah le, ni tu ngaku cakap orang hot ni nak bawa tu down sura, anak mesra pihak tu, ayat ni boleh mesra pihak, eh so ni le, kan ngaku cakap orang hot jauh tu pihak pihak cuci dah lah, anak sura, ini nubinya sura tu boleh aga, yang ni ni ye cuci lagi de, lo ni yo ni le so ni le pihak cuci lagi de, anak nubinya ye cuci nak cuci lepo. Tiada yang cawe, cawe yang tiada. Tapi yang alam sedar. Atau dari alam ini, pelajaran sama alam biasa ini dari ubur ia. Siapa pelajaran ini? Ubur itu kakak pelajaran macam mana? Ramai macam ni. Tapi ada logo macam apa? Alam lebih dua hari. Tiada ke mana logo ia? Masih lama. Pelajaran sama mereka di ubur ini alam jeng-jeng, pisau jeng, pisau jeng lebih dua hari. Logo ia malu rau. Saya ada macam biasa siapa lah, no? Siapa alam lebih dua hari? Jadi ke mana? So ubur itu ada tuh dekat jalan. Jadi apa? Wanah apa? Jemian tanya apa pun, cuma sahaja ni nampu biro, ubi ni tuh biasa. Tapi yang ke mana jadi, yang di dalam lagu biasa ni tengah hari asyik dekah jadi, lo ubi itu belu tuh leh mesti dia. Oh, hobi. Enak jadi lo le, ujar tengah hari ni kan, dini kelu, tapi yang ni mah kau ni ramai mahu tu. Tua selatan tu ikut sari kan, biasa biro. Tua India tak kuingu, tengah hari asyik tuan ni jala. Enak di sekarang ni lesen kan bawa lagi kono. Di ujar lo zaman zaman ini dia sihir pon, zaman zaman dia jiwa dah, nanti mesti dia luka lah. Ini jangan ia dua dekat lo, oh, dekho sih lo pilih ni dua. Tengah amian ni dek, tengah amian ni dek jauh mahal dua. Tengah amian ni dah mahal, tengah dia winter dua lah ni ni ada kuat sih dek. Kiri dua ni kahmat, kahum nara ni apa? Eh, apa lu jom balik dah? Macam ni ada, time terus ni ada, tahu sih mah, sih rumah mah ni ni ada. Tengah ni ada sih rumah ni mah ni ada. Kena kiri lain jom ni, kena deh, tuh dah ni terlalu deh deh. Pih, cakap kulu jalan ni, cakap jua dua jalan. Eh, apa mah sekarang ni apa mah pida? No, no. Di kalau phone ni di internet ni macam luar, tapi no mahu, no sahaja kah bawa ini apa, no. Air sekarang ni pihon dua hari kahjero, bawa hari kono apa, kan? Siapa? Siapa hobi alu phone ni beri halu mian aku surat beri alu tiga apa ya? Tapi cahdu ni beri alu dulu ada phone ni beri na halang we mian aku lu beri mian apa ya? Piro Pelajar mah sih pelajar mah hari itu beli barang itu dua orang itu beli barang dia dua orang ini ni perlu tu biar beli apa macam ni dia. Pelajar ni doa naik lah. Beri orang lelaki orang lelaki mah lelaki lah. Bodoh. Bukan yujin mah yujin, dia kan macam jauh. Beri orang ni dia jauh. Untuk lo kamera tak ada ni, ni pasti dia. Kamu yang jimu boleh bodoh, kamu yang jia ni. Lo poni siapa? Bodoh ni kalau punya poni jin kau ni kau di lantai kau doa cawu biar kerja lo. Kau agak lo kamera tak ada ni, pasti doa naik ni. Bodoh. Nada cek agak gula tu nak call. Terhad ni apa sih mukhor. Eh, pengiya beri hobi, jangan pengiya bawa tu lo. Saya tu mewah pengiya naik ni, bawa. Tapi jangan tu lo,
ดีกูน่ะดูธนาเกษายะกรรมตะกะราญญะปัสสิมุเยบ่ดีจ้องๆนี่จ้องมิซอมะยาเบดิฮ้อมุโหลงออกขึ้นไม่อยู่แค่ล่ะนี่ปะสันยาชิไม่ยาชิอ่ะอดิกะไม่จ้องเสดนาบ่าวเลยไม่อยากเลยเนาะพ่อนี่เลยสึกกูไปล่ะเสดนาเนี่ยกูไปล่ะไปปะสันไม่อยากเลยไทม์แม้ไม่ใส่อูยาชิไม่ยาชิไม่ใส่อูดูนี่หาตางาเราเหมียวตางาลุบะมีเสชินเนี่ยเสดมะเนี่ยไม่มีเสชินเบดินเสียลุบะมีเสชิน เนาะตางาพญาตาเราพญาตาเราเราไม่มีเสชินเนี่ยพญาตาเราสุดาเงี้ยช้ําพี่รอปริยัติปฏิบัติโลกโลกนี่เนี่ยปกโกบ่ารู้มีเสชินเนี่ยเบรินเสียยี้บูรอยี้เดียวไคเสียยี้เดียวไว้ใจนี่เนี่ยล้มว่าล้มว่าพญาไม่มีเสชินมูตางาอูติตันลีไปท้าเสชินน่ะเนาะอะไรမျိုးป่ะเออเบรินเนี่ยยันหนอเนี่ยล้มว่าห่อโลไม่อยากอ่ะป่ะเนาะไอ้တော့พญาตองมาคุณน่ะก็ชิปิโกห่อได้สุดาดีเบรินเสียไอ้โลชิปิโกห่อได้โอเคล่ะพญาห่อได้สุดาก็ตึกษาเลบาตะยาโก
ောင်းပြပြီးမဆောင်ပြတစ္ဆာလေးပါတရားခေါ်မှာအဲ့ဘုရားတရားတော့ပြီးသွားပြီဆိုရင်ဒေသနာပြောတာနေဆိုအကုန်တော့တမိုင်နေဖြစ်ကုန်ကြဘေးရင်ခေါ်လိုက်လို့ဘယ်သူမှတော့တမိုင်ဖြစ်မသွားဘူးနော်အဲ့တော့ဘေးရင်ခေါ်လိုက်တော့တမိုင်ဖြစ်ရင်ခေါ်လေတော်တော်ဟောဟုတ်တယ်နော်အဲ့တော့ဘုရားရှင်ကိုသွားနိုင်နေတယ်ဘုရားရှင်ကဘေးရင်ခေါ်တာမှမဟုတ်တာမင်းဘာဖြစ်လိမ့်မယ်နော်လို့ပြောတာမဟုတ်ဘူးအတိတ်ကိုပြောတယ်အနာဂတ်ကိုပြောတယ်ဆိုတာကသူ့ကိုတစ္ဆာလေးပါတရားခေါ်ရှင်လို့ဇလန်းစင်တာသူ့ကိုဒီအကြောင်းကိုပြောမှသူရမှာလေအဲ့ဒါအတိတ်အကြောင်းတွေကိုဟောပြတယ်အနာဂတ်အကြောင်းတွေဟောပြတယ်ဆိုတာဒါသူ့ရဲ့တစ္ဆာလေးပါတရားကိုဟောဖို့အတွက်ဇလန်းစင်တာအလကားနဲ့အချောင်ပြားမဟောပါဘူးသစ္စာလေးပါးတရားမရဘူးဆိုရင်ဘယ်သူမှလိုက်ပြောမနေဘူး။ဘုရားရှင်ကအကုန်လုံးတယောက်ချင်းစီရဲ့အကြောင်းလိုက်ပြောနေမှဆိုတရားတော်ဟောမှာမဟုတ်တော့ဘူးလေ။အဲ့ဒါဘုရားကဒီမဟုတ်ကုန်တဲ့သစ္စာလေးပါးတရားရမယ်ဆိုမှသူ့အကြောင်းကိုပြောတာ။မရဘူးဆိုရင်ဘာမှပြောစရာအကြောင်းမရှိဘူး။နော်မရှိပါဘူး။အရှင်ဘုရားဟောပြောလို့တပည့်တော်တို့စာချတဲ့အခါကြာကြီးယဟန်နဲ့လူရှင်သားမနေတို့အတူမဆိုရဆိုတာသိခဲ့ရပါတယ်ဘုရား။ဘာကြောင့်များဘုရားရှင်ကဒီဝိနည်းကိုပြည့်ညတ်ခဲ့ရတာလဲဘုရား။လူနဲ့ယဟန်နဲ့အတူတူဆိုတာပြောတာဟောတန်ပြိုင်ဆိုတာတန်ပြိုင်ဆိုတယ်ဆိုတာကဒီလိုပါစာတင်သားချင်းချင်းတော့ရတယ်ပေါ့မစာလိုက်တဲ့အထက်မှာဦးစင်းလည်းပါတယ်တခါလေးလည်းပါတယ်သူတို့ကတော့ဆိုလို့ရတယ်နော်စာတင်သားဖြစ်တဲ့ယဟန်နဲ့လူနဲ့ကအတူတူဆိုလို့ရတယ်ဆရာဘုန်းကြီးနဲ့မဆိုရတာဆရာဘုန်းကြီးနဲ့လူနဲ့ဆိုခွင့်မရှိဘူးနော်အဲ့တော့မပြောလို့လဲဆိုတော့ခါကြတော့အခါတော့မလေးစားသလိုဖြစ်တာပေါ့ဦးဇင်းလူလောကမှာဆိုရင်တခါတလေဘယ်လိုပြောလဲရှေ့ကလူကြီးပြောတာနောက်ကနေလိုက်ပြောနေတယ်ဆိုတော့လိုက်ပြောနေပေါ့ဇင်းဒါမလေးစားတဲ့သဘောဖြစ်သွားတယ်နော်ဟိုလိုက်ရွက်နေသလိုဖြစ်သွားတာပေါ့လေအဲကြောင့်သူကရှေ့ကနေဆရာဆိုနေတဲ့အချိန်မှာတပည့်တွေမဆိုနဲ့ဆရာနဲ့တပည့်အတူတူဆိုလို့ရှင်ဒါမလေးစားတဲ့သဘောဆောင်းနေဆိုပြီးတော့တတ်မှတ်ထားတာအဲကြောင့်အခါတော်ကသဘောဆောင်းလို့မဆိုခိုင်းတာပါနော်မေးမယ်နော်ဒါလည်းထွက်မေးမယ်အောင်မိုက်နဲ့ပြီးပါအဲ့ဆိုရင်အဲ့ဆိုရင်ဘုရားဟောဘယ်လိုပြောမလဲရှင်ပြပြောတော့စာချဘုံကြီးနဲ့တကာနဲ့ပြိုင်ပြီးတော့မဆူကောင်းဘောเนาะအဲ့ဆိုရင်ဟိုရှိရနေပြီးတော့တန်ဃာတော်တွေဆရာတော်တွေကပေးရရွတ်နေတယ်ဆိုရင်ပေးတတ်တွေကရောလိုက်ပြီးတော့ရွတ်လို့ပြန်ရွတ်လို့ကောင်းပါလားဘုရားအဲ့ဒါရွတ်လို့ရတယ်ဗျစာရှာတာမဟုတ်လို့ပေါ့နော်သူကစာရှာနေတာမဟုတ်တရားဟောနေတာမဟုတ်ဘူးသူကပရိတ်တရားကိုသူကလွတ်နေတာဖြစ်တဲ့ကြောင်ရတယ်အဲ့ဒါကြတော့သူကစာရှာတဲ့အခါမျိုးတော့မရတာသူကဒီဝီနီတိခါဘုတ်ကစာရှာတဲ့အခါမှာပြညာထားတဲ့တိခါဘုတ်ဟောစာရှာတိခါဘုတ်ဖြစ်တဲ့အတွက်ကြောင်ပရိတ်ရွတ်တဲ့အခါတို့ဘုရားဒီဂုဏ်တော်တွေကိုပူဇော်တာတို့နော်ပဋ္ဌာန်းတို့ဒီပူဇော်တာတို့ဆိုရင်ဒါအတူတူဆိုကောင်းပါလဲဆိုလို့ရတယ်ခုနတခုဟောမေးဖို့ရှိပါသေးတယ်ဟောခုနကျတော့ဗေဒင်နေပေါ့နော်ဗေဒင်နေမှာတက်ကိုတပြည့်မေ့ချင်တာစဧကောဇရဌာန6ဌာနရှိပါတယ်ဗျာအဲ့မှာဟိုဘယ်လိုပြောမလဲဆိုတော့မုတ်ဆုမအိမ်ကိုဆုံးခံကြွားတာပေါ့နော်အဲ့အချိန်ကျရင်ဘယ်လိုဆိုတပြည့်တော့အတော်ကမုတ်ဆုမပါဗျာအဲ့မှာဟိုဆုံးခံကြွားတဲ့ကိုတော်တွေကမမြဲဘူးဖြစ်နေတယ်ဗျာကိုတော်တွေကျတော့အရင်ကကျတော့အိမ်ရှိလာပြီးတော့ဆုံးခံလို့ရအောင်လို့ဆိုသူတို့ပဲအလူခံတာပေါ့ဗျာဒီပြတော့တော်ဟာရပါတယ်ဗျာဆိုတော့အဲ့ပြီးတော့တပတ်တန်ဒီတလတန်ဒီပြီးတော့နောက်ပိုင်းကျတော့မလာတော့ဘူးဗျာအဲ့တော့သူတို့အနေနဲ့တန်တရားရှိလို့မလာတာလားမဟုတ်ဘဲနဲ့ဒီစဧကောဇရဌာန6ဌာနကြောင့်မလို့မလာတာလားဗျာဆိုင်အဲ့ဒါနားလည်မှုလွဲနေတာတလားဟိုရှင်းတော်ဆရာတို့ကြီးတွေလည်းအဲ့လိုရေးကြတော့ဆုံးမခံကောင်းတဲ့အိမ်6အိမ်ဆိုပြီးတော့လေပျော်ကြီးကေဟာပြည်တန်စာလင်ကွာမှုဆုံးမဆိုပြီးတော့ဆုံးမခံကောင်းတဲ့အိမ်6အိမ်ဆိုပြီးတော့အပြည့်နဲ့သာမအိမ်မခံရဘူးမဟုတ်ဆုံးမအိမ်မခံရဘူးစသည်ဖြင့်ပေါ့နော်အပြိုကြီးအိမ်ဆုံးမခံရဘူးဆိုတော့ပြောရအောင်အဲ့ဒါအဲ့လိုမဟုတ်ဘူး तू ကဒီအဝင်ထွက်သွားလာမှုကိုမြတ်စွာဘုရားဆင်ခြင်ခိုင်းတာပါဝီနည်းနဲ့မဆိုင်ဘူး तू ကသူများအထင်လွဲမှာဆိုလို့
dia ya cuman dengan wena tuan lulus ni, mampu apa apa. Pilihan sama ini ingat pengin dia wena tuan, tapi cuma kau nak uli. Adi pengin ya bahal, dia ingat wena tuan lah suiro. Tu mian tengah dia pilihan ini, tahu pilihan jual apa. Elok mesam dia kurang ini, tiri malu bah, jauh bah, pilihan sama. Sungkan jual ni, mesam dia. Aman balik susu sungkan jual apa. Elok solo ni cuma dia, dekamanya mukjum malam dia rumah. Elok ya pilihan sama malam dia rumah. Adi ni, di dekamanya pilihan sama bahal, abuji bahal betul di mana. Orang, ada dengan kami melawan, abuji lah mukjum malam dia rumah pilihan bahal. No, ada pun bah, ada mahu bah, no, tuah semua kaya lah mahu bah, semua kaya lu jawab ada, wenlu ingin lu cawlu jawab ada, tuah ajaran itu, tapahade, wenlu tuah ada kah, tuh mian amian doa cilu biar apa, no, weni ni nama sayung bah, amian doa lu mesti apa, ajaran itu di bukan mesti mana, di ingin lu wenlu tuah ada kah, kau susah biar apa, eh mesti apa kau ni, mana ngarori ni jawab biar, semua kaya lah cili, no, tiri malu apa, pilihan malu ingin jawab lah siapa. Eh malu, amian dia doa posisi bah. Cawlu jawab lah. Si le, elok. Aku belum pernah saya, tu siapa tengah ni pun, sahing dah ni pun, sahing dah tengah ni memilih upsian ni pun, kalau doa ramah, mana apa pujian dia pun, kalau kuna di mana building hall ni pada tu, kau ni boleh lalu, mana nama pujian dia, kalau tu biru ramnya boleh dia, sahing kalau sahaja cahaya nasi dia lalu, ajar mulu macam apa lama tu, ni ura berfungsi atau pujian lalu, ab Tadi mesti jauh-jauh mempujuk apa, kalau tu lalu leh jei pang tambah no mima belu, pasal imam dona ingkulit versi lah, aja betul leh mesti wana, tu mian leh ikhlas jawa ingkua wala le, aja mulo ten leh ten mabo le ten lalu leh melalu susu leh, saya no saya mau no saya mau, tu segala itu jauh sedih leh, tu cah jangan kuku si balik me, no saya mau, wini ni leh saya mau, no. Tapi nari suruh le, wini ni leh laser leh tu ten lalu. เช่นพี่อ่ะเนี่ยสาวพี่อ่ะชีสิงอ่ะเป็นเนี่ยทาร์เรวินิสิกันด้วยเนี่ยเหตุคู่สัตว์ต่างๆเนี่ยนะเจนทาร์เรวินิสิกันเนี่ยดูดูบาเวลาพี่อ่ะเปย์ยอร์อารูทัดดูอารูอ่ะชิบาลาพี่อ่ะชิบาลาตัวเข็นนกเข็นมีชิวบ่เนาะแต่ต่างๆเป็นต่างๆมาลูกเข็นมีชิวไอ้เนาะทีนี้สัตว์ต่างๆเนี่ยนะเจนทาร์เรอุตสาหกรรมชิคเข็นได้มาเว้ยเราพยองเจนเราอุตส่าห์นิทาร์เรพยองจะมาลีได้เป็นเราลงมาพยองจะจำมีชิว ที่เนี่ยบางท่านอาจจะลาวิสุรสานิสาธารณ์เราจะมีเปล่าไหมเนี่ยมันชินเอาเปล่าหนาหรือนอนในนี้เอ็กซ์ตร้าจะลงตัวจะจังเกอร์หรือเปล่าเพราะเขาเปล่าไหนเนี่ยบ่แต่เมื่อได้เปล่าเราลงว่าจะลงเลยชิมชิวบ่แต่เราอามาแข่งรู้ยากเลยแต่การนัดเดินในส่วนอันนี้ได้เปล่าหรือกูจะลงมุมชิวดีกว่าเทน่าบ่อะไรส่วนพี่อ่ะกู เราเมียคุกเข็นเนี่ยเข็นเนี่ยสูบอยู่เราเปลี่ยนนี่จ้าเข็นเนี่ยส่วนเราดีลุยเราลุ่มยาวบางมีอะไรสูบลุ่มเช่นเนาะเมียสาวพี่อาชีพเองเนี่ยช่างมาทาร์เรวินิสิกันเนี่ยที่เขตที่กงจงเวนี่ครับเวน่าบอกเมียสาวพี่อาก็ได้ตอนนั้นดีด้วยที่อาเปลี่ยนตอนนั้นกูเอ็นวันเนี่ยส่วนดีอุบลีเดียวตอนนั้นกูเอ็นคนละเลยอันนี้ตอนดีอุบลีเดียวชินเนี่ยตอนนั้นกูเอ็นคนละชิมาโหดเอาตอนนั้นวันนั้นกูเอ็นเลยดีอุบลีเดียวเปล่าตัวกูเ
င်းနိဗ္ဗာန်တုတ်တန်ထဲမှာအဲတာသနာတော်ကြီးကိုတဲ့တိုးတက်စေခြင်းနဲ့ဆိုရင်ဒါအပညာတ္တနပညာပေတ္တပံဆိုတာဟိုမပညာသေးတာကိုထပ်ပြီးတော့ပညာခွင့်မရှိဘူးမလုပ်နဲ့တဲ့နောက်ပညာတ္တနသမုတ်စနီတ္တပံဆိုတာပညာပိတ္တကိုလည်းမပယ်နှုတ်ကြနဲ့တဲ့အဲ့တော့ယထာပညာတ္တသိခါပေတမရာယသိခထဆိုတာပညာထာတိုင်းပဲကျင့်ကြပါတဲ့ဆိုအဲ့ဒါဆိုရင်တာသနာတော်ကြီးကဘယ်တော့မှမဆုတ်ရဘူးတင်ပါအဲကြောင့်သူတို့တာသနာဆုတ်ရတယ်ဆုတ်ရတယ်ဆိုတာဒီဥပဒေတွေကိုပြင်ဆင်ခြင်းဖြည့်ဆွတ်ခြင်းလောက်ကြလို့ဆုတ်ရသွားတာတင်ပါဒီတိုင်းတော့တကယ်ကျင့်ကြည့်လုံးဝလုံးဝမဆုတ်ရပါဘူးအခုယနေ့ချင်းလေဥစ္စာမြန်မာနိုင်ငံတာသနာတိုးတက်လာဆုတ်လာပြောမယ်ဆိုရင်ဒီဟာကိုကြည့်ပြီးပြောကြနေပြောနေကြတာပဲလေနော်တိုးတက်လာဆုတ်လာဒီဝိနည်းကျင့်ဝတ်တွေကိုကြည့်ပြီးတော့ပဲဝိနည်းကျင့်ဝတ်တွေအားနည်းသွားရင်ဩတာသနာအားနည်းသွားပြီးတော့ပြောကြတာပဲဝိနည်းကျင့်ဝတ်တွေအားကောင်းရင်တို့တာသနာကြီးကောင်းနေတယ်လို့ပြောကြတာပဲတင်ပါနောက်ကြောင့်သူတို့တာသနာဆိုတာအဲ့ဒီဝိနည်းနဲ့ပဲသွားနေကြတာပဲတင်ပါဗျနောက်တစ်ခုပါဗျမြတ်စွာဘုရားလက်ထက်မှာတဲ့ဒီတန်ဃာတွေရဲ့ဝိနည်းအကြောင်းတွေဟိုတဲ့လူပရိသတ်တွေဟောပါသလားတဲ့ဟောတာပေါ့ဟောတယ်ပေါ့နော်ဟောတိတိကျကျဥစဉ်လို့စာထဲမှာမှတ်တမ်းတင်ထားပါတယ်တင်ပါဟိုကီတာဂီရီဇနပုတ်ဖြစ်စင်ပါဆိုရင်လေတင်ပါကီတာဂီရီဇနပုတ်မှာဆိုလို့ရှိရင်တိတိကျကျကိုရှိတယ်ပေါ့ဟိုရပါလေနည်းနည်းတော့တို့ရတာရရရရှင်ဘုရားမြန်မာနိုင်ငံမှာရွှေကျင်ဂိုင်းတုတ္တမဂိုင်းဓွာရဂိုင်းဆိုပြီးရှိရတဲ့အထဲမှာတဲ့အရှင်ဘုရားတို့မဟာဝိဟာရเจ้าကဘယ်ဂိုင်းကပါလဲ။ဟောပြောဆိုလို့ဘုရားဂိုင်းပြောမယ်။ရွှေကျင်ဂိုင်းပါနော်ရွှေကျင်ပါပဲ။ဂိုင်းရင်းမကြည့်ပါဘူးဥစဉ်လို့အဲချိုးဆရာသမားတွေဆိုရင်တုတ္တမတွေထဲမှာလည်းအများကြီးရှိပါတယ်။
ဦးဇင်းတို့ခိုင်းရတာတော့ဟိုနိုင်ငံတော်ဥပဒေရတာခိုင်းတခိုင်းထဲမှာမဝင်မနေရဆိုတာဥပဒေရှိတယ်လေတော့ရဟန်းဖြစ်လာပြီဆိုရင်မြန်မာနိုင်ငံဥပဒေရခိုင်းတခိုင်းကိုဝင်ကိုဝင်ရတယ်ခိုင်းတခိုင်းကိုဝင်ရတယ်ဆိုတော့ဒါဦးဇင်းတို့ခိုင်းစင်လာသဘောတရားတော့ချွေချင်းခိုင်းကကောင်းတယ်ဗောဦးဇင်းတို့ဆရာစင်သက်ကလည်းချွေချင်းနေဆိုတော့ကျွေးချင်းခိုင်းပဲဝင်ဆိုဝင်ကြတာပါပဲခိုင်းကအဓိကမကြပါဘူးဦးဇင်းတို့သူ့တမဝင်ဆိုတော့ဦးဇင်းတို့ဝင်ပါပဲဟုတ်လားအဓိကဝင်းနီးနေစားကိုဝင်းနီးနဲ့ညီနေဖို့အဓိကပဲခိုင်းကဦးဇင်းတို့ခေါင်းထဲမှာမထည့်ဘူးသူ့တမဆရာတော်ကြီးတွေလည်းဝင်းနီးနေစားအများကြီးရှိတယ်နောက်ဆုံးကဝင်းနီးနဲ့ညီနေခွင့်ရဖို့ကအဓိကပဌာနာကြပါတယ်ဦးဇင်းကဆက်ကြတယ်ဆန္ဒထားပြီးသားချွေချင်းဝင်လို့မရဘူးဆိုသူ့တမဝင်ပါပဲသူ့တမမရရင်ထွားတော့ဝင်ပါပဲဝင်ရရတဲ့ခိုင်းကဝင်ပါပဲဘာလို့လဲအဓိကတော့ဝင်းနီးနဲ့ညီနေဖို့ရဖို့အဓိကပဲနော်ကျေးမပါဗျာအဲ့ဒီဘယ်လိုမတူညီတဲ့အခြေခံအချက်တွေကြောက်တဲ့အဲ့လိုဂိုင်းနာမည်တွေကကွဲသွားရတာလေအဲ့ဒါတော့တမိုင်းနဲ့ရှိပြောရတော့ပါဘောနော်ဟုတ်တော့အရင်တော့ကတော့ကျွန်တော်ချွေချင်းသူ့တို့မှလည်းမရှိဘူးအားလုံးကဆယ်တော်တွေကအတူတူပဲဒီဝင်းနေသက်ခါပုံလေးစားပြီးနေထိုင်ကြတာပဲနေတိုင်းကြတယ်နေတိုင်းကြတဲ့ခါကျတော့မန္တလေးမှာဒီမင်းတော်မင်းလက်ထက်နေမကပါဘူးချွေချင်းမင်းဘရင်လက်ထက်မှာကလေးကသူ့ဓမ္မဇေယဆိုတာရှိတယ်ကျင်ပါပြီတို့ကျွန်တော်တာဝရင်သာဟိုနှက်ပြီမှာနော်ဟိုသူ့ဓမ္မဇေယဆိုတာရှိတယ်ဟိုကြားမင်းဥမာကားလို့နော်သူတို့ရဲ့ကောင်းမှုကိစ္စကြောင့်ပေါ်လာတဲ့ဇေယတစ်ခုရှိတယ်အဲ့ဇေယကိုသူ့ဓမ္မဇေယလို့ခေါ်တယ်အဲ့ဒီတိုင်းပဲဒီမန္တလေးမှာလည်းပဲဟိုတန်ခါဝင်းနေစရာခုံယုံသဘောမျိုးပေါ့သူ့ဓမ္မဇေယဆိုတော့တခုဆောက်လိုက်တယ်သူတို့ကအဲ့တော့ဘုန်းကြီးပြဿနာအရေးအလုံးကိုဒီဇေယမှာလာဖြစ်ရှင်းကျင်ပါသူ့ဓမ္မဇေယအဲ့တော့သူ့ဓမ္မလို့ခေါ်ခြင်းကြောင့်အဲ့နှက်ပြာဟာကိုယူထားတာနော်စကားလုံးကသူ့ဓမ္မစကားလုံးကလေနှက်ပြာနာမည်ကိုယူထားတာလိုက်တယ်အဲ့ဆရာတော်တွေကိုသူ့ဓမ္မဆရာတော်လို့ခေါ်လိုက်တာဒီဇယမှာအလုပ်လုပ်တဲ့ဆရာတော်တွေမို့လို့ဟုတ်ပြီဟုတ်ပြီနော်ဒီဇယမှာအလုပ်လုပ်တဲ့ဆရာတော်တွေမို့လို့သူ့ဓမ္မဆရာတော်များလို့ခေါ်လိုက်တာဟုတ်လားသူ့ဓမ္မဇယမှာအလုပ်လုပ်တဲ့ဆရာတော်တွေသူ့ဓမ္မဇယမှာအဲ့ဝိနည်းစရာချမှတ်ပေးရတဲ့ဆရာတော်ကြီးတွေပေါ့ဒီဟာသင်္ကြန်ဆရာတော်တွေဘမောဆရာတော်တို့စသဖြင့်ဆရာတော်ကြီးတွေပါတယ်ပေါ့ဒီဆရာတော်ကြီးတွေ10ပါ10ပါ12ပါလို့ဖွဲ့ကြတာအဲ့တော့အဲ့ဆရာတော်တွေအားလုံးကိုသူ့ဓမ္မဆရာတော်တွေဒီလိုခေါ်တယ်။အဲ့တော့တခြားဆရာတော်တွေတော့ဘာမှနာမည်မခေါ်ဘူး။ခိုင်းလဲခိုင်းလဲဖွဲ့တာတော့မဟုတ်ဘူးဒါက။ဒီဆရာတော်တွေကိုသူ့ဓမ္မဆရာတော်တွေခေါ်ကြတာ။အဲ့တော့ကျွန်တော်တကယ်တော့ဘာမှမခေါ်ဘူး။နော်ခိုင်းလဲမရှိဘူး။နောက်ပိုင်းကျမှဦးဇင်းတို့ချွေချင်းဆရာတော်ပေါ်လာတယ်။ချွေချင်းဆရာတော်ဆိုတာချွေချင်းမျိုးကပြောလို့ချွေချင်းဆရာတော်ခေါ်တာ။ချွေချင်းမျိုးက။နော်ဆရာတော်ချွေချင်းဇာတိကိုသူက။ချွေချင်းဇာတိအဲ့တော့မင်းတို့မရအစကတည်းကမင်းသားဘဝတည်းအချင်းချင်းနေတဲ့ဆရာတော်ပေါ့။အဲ့တော့သူဘယင်ဖြစ်တော့ချွေချင်းဆရာတော်နန်းတော်ကိုပင့်ပြီးတော့တောင်းဆောက်ကိုးကွယ်ပူဇော်တယ်။ပူဇော်တော့ချွေချင်းဆရာတော်ကြီးကနေပြီးတော့မန္တလေးရောက်တဲ့အခါမှာသာသနာပိုင်ဆရာတော်ကိုသွားကြတော့တယ်။တယ်မ။သာသနာပိုင်ဆရာတော်ကိုသွားကြတော့သာသနာပိုင်ဆရာတော်ကစကားမပြောဘူးပေါ့။တယ်မ။စကားအခေါ်ပြောမလို့သွားကြတော့တာဆရာတော်ဥဒေပါနဲ့ဖျားဆရာတော်လှည့်မကြည့်ဘူးရေးမဆိုင်ဘူး။တယ်မ။ရေးမဆိုင်တော့ပြန်ဆင်းလာတယ်။အဲ့လိုပဲနောက်တစ်ခါနှစ်ခါသွားကြတော့တယ်။ဘာမှစကားမပြောဘူး။ပြီးတော့နောက်ခါကျချွေချင်းဆရာတော်ကငါမသွားတော့ဘူးပေါ့သမေးရှာလိုက်တယ်။ဒီဘုဆိုလာငါပေါ်မှာတိတ်လိုလိုလားလားမရှိတဲ့လက္ခဏာရှိရပေါ့ तू ကအဲကြောင့်ဒီဆရာတော်တွေစီငါမသွားတော့ဘူးလို့သမေးချလိုက်တယ်။နောက်သာသနာပိုင်ဆရာတော်ကနေပြီးတော့အမိန့်နဲ့ခေါ်တယ်။သူကသာသနာပိုင်ဆရာတော်ဆိုတော့အမိန့်ရှိတယ်။အဲ့တော့ရွှေချင်းဆရာတော်လာရမယ်ဆိုအမိန့်ခေါ်လိုက်တယ်။ရွှေဆရာတော်လုံးဝမသွားဘူး။သူသွားကြတော့ဘာမှစကားမပြောဘူးလေ။အဲ့တော့အခုသူကိုခေါ်တယ်ဆိုတော့ဒါတသက်ညှင်းဆဲတာပါလား။သူနေချင်တာသူကသိတယ်။ပြီးတော့သွားမသွားတော့မသွားရကောင်းလားဆိုတော့ဘဝစိတ်တူတာပေါ့။စိတ်တူပြီးတော့အဲ့ဒါဟိုနည်းနည်းပြောကြဆိုရတဲ့ခါမှာရွှေချင်းဆရာတော်ကြီးကမနေတော့ဘူး။ငါပြန်မယ်ပေါ့။တော့ပြန်တော့မယ်။မြို့မှာမနေဘူး။မြို့မှာနေရတာမကောင်းဘူးပေါ့။ဟိုအချုပ်ချင်းတွေများတယ်ပေါ့။ချွတ်ချက်တွေများတယ်ဆိုတော့ပြန်မယ်ဆိုတော့မင်းတို့မင်းကသိသွားတယ်မင်းတို့ကသူ့ဆရာတော်ဆိုတော့သူအပြန်မခံဘူးလေ तू อ่ะအာနဲ့သူ့ကိုတိတန့်ခဏဝိမုတ်တိတန့်ဒီဆရာတော်နဲ့မပတ်သက်ဘူးတိချာဆရာတော်ဖြစ်စေဆိုတတ်မှတ်လိုက်တာကျမဟိုတနေ့ကဟိုဝိတုံခါမဆိုတာမျိုးပေါ့တိချာပုံစံဖြစ်စေဆိုပြီးတော့ဘသူနဲ့မှဟိုဩဇာအာဏာလက်မမရှိစေရကျမဒီချွချင်းဆရာတော်ဒီဘသူဩဇာအာဏာလက်အောက်ခါမှာမဟုတ်စေရဘူးတိချာရက်တီခွင့်ရစေဆိုပြီးတော့တိတန့်သူ့ကိုတိတန့်ခွင့်တစ်ခုပေးလိုက်တယ်မင်းတို့ကအာမှာအဲ့ဒါနဲ့ချွချင်းဆရာတော်ရဲ့တပည့်တွေကချွချင်းခိုင်းဆိုဖြစ်သွားလိုက်မှာနော်အဲ့တော့ဟိုဘက်ကဟိုကျတော့သူ့တမခိုင်းလို့ဖြစ်သွားတာ तू อ่ะအော်တိုမက်တစ်သူ့တမခိုင်းဖြစ်သွားတာပေါ့နော်ဟိုကချူချင်းရဲ့တပည့်တွေမဟုတ်ရင်ကျန်တာသူ့တမဆိုတဲ့သဘောကိုဖင်သွားတယ် तू อ่ะတင်ပါဗျာအဲ့တော့သူ့တမကအင်အားကောင်းသွားတာကျန် तू อ่ะချူချင်းမဟုတ်ရင်ကျန်တာသူ့တမဖြစ်သွားရောအဲ့ချူချင်းနဲ့သူ့တမအဲ့ဒီကစတာဇလန်းကအဲ့ဒီကမှတစင်အဲ့ဒါကမန္တလေးဘက်မှာဖြစ်နေပြဿနာတင်ပါအောက်ပြအောက်ရမှာအဲ့လိုမျိုးမရှိဘူးဒါကမန္တလေးဘက်မှာချူချင်းသူ့တမစကွဲတဲ့ပြဿနာအဲ့တော့အောက်ပြအောက်ရမှာကျတော့ဓွာရပေါ်လာတယ် तू อ่ะဒီဘက်ကျတော့ဓွာရကဒီကပေါ်လာတာဓွာရကဒီရန်ကုန်ဘက်ကဒီအယောက်ဒီဘက်ကပေါ်လာတာအောက်ဖို့ဆရာတော်ကြီးကပေါ်လာတာตัวโหกายกันวจีกันมโนกันတော့မဆိုဘဲနဲ့กายထွားတာဝစီထွားတာမနောထွားတာဆိုတာကိုအဲ့ဒါဆရာတော်ကိုဒေါ်ရဆရာတော်လို့ခေါ်ကြတာပေါ့အဲ့တော့အဲ့ဆရာတော်ရဲ့တပည့်တွေကိုလည်းဒေါ်ရခိုင်းဆိုဖြစ်သွားပြန်အောင်အဲ့ဒါနဲ့ခိုင်းရတခိုင်းထပ်ပေါ်လာပြန်တယ်အဲ့ဒေါ်ရခိုင်းမှလည်းတခါဒီချောင်းမြစ်ကိုကိုယ်အရှိတ်နောက်ဘက်ခွဲပြီးတော့အနောက်ချောင်းဒေါ်ရမှာခွေကုံဖြစ်ကုန်ကြတော့သူကအဲ့ဒါနဲ့ခိုင်းရကိုယ်ခိုင်းဖြစ်သွားတာပေါ့နော်ကိုယ်ခိုင်းအဲ့လိုဖြစ်သွားတာအဲ့ဒါဆိုလိုတာကဟိုလိုမျိုးဝီနီးတော်တွေကြောင့်ကွဲတာမဟုတ်ဘူးပေါ့သူတို့ရဲ့အယူအဆကလေးတွေကြောင့်ပဲသူတို့ရဲ့ပြိတ္တကိုပြိတ္တဖြစ်သွားပြီးတော့ခိုင်းခွဲသွားတာအဲ့ဒါနဲ့မြန်မာနိုင်ငံမှာဒီထက်ပိုပြီးတော့ခွဲခွင့်မရှိတော့ဘူး။ခိုင်းရတဲ့ထောင်ခွင့်မရှိတော့ဘူး။နိုင်ငံတော်ဥပဒေအရကခိုင်းကိုခိုင်းဟာအတီးပဲ။ဒီထက်ပိုပြီးတော့ဇင်ထောင်ခွင့်မရှိတော့ဘူး။ဘယ်မှာထောင်လို့မရအောင်။အဲ့တော့ဘိုးတိုင်းဥပဒေနဲ့ညီနေဒါမှဝါဒတစ်ခုခိုင်းတစ်ခုအနေနဲ့ထောင်ခွင့်မရှိဘူး။
Ajang, tangga mai di kain kau ni mah wingo wingya mah. Adi siapa mesti siapa boh? Ani mesti teman saya boh. Cuma piya. Nau tu kuah piya. Asyik piya lu jauh mahal ni. Dia hari siar hari dia hari kama. Jadang jiji ni ni nak kue thara. Belu teh belasah di jemai. Ada sabi ni mah sih bida. Jemai ni ngaya piau tuara. Cuma. Piya ni sama le. Aida mah hora. Jemai ni ngaya le. Ino hoga. Kama ini jauh mah. Ini jauh. Jele jatang hau deh hau deh. Ino jatang dia sudah ni. Nampak mah jele dia pun jalan. Naja, ya makai dia pun jangan, jadi aku bawa rau tu. Padahal aku jatuh me. Kalau jiwa saya kalau sahaja mah belum balas rau, tu aja tahu ni aku tahun hari kerja rau, ada dua kain dri nyentak depo. Oh, jadi aku makai musuh laga kuyu kain ni, oh laga miao lom miao kain kau, jauh sila lom laga lom ni depo. Kalau jadi aku kain musuh laga nyai ni, oh, dri nyentak depo. Nah, ni aku kuyu hari kerja rau, mami itu dah le mami yang rau, nak dekah tu ya di mana muiya. Saya tu yang muiannya sekarang berapa? Mungkin naik le. Oh, jual dua lai, mungkin kompen jual lai sahaja. Muiannya mungkin sudah lebih jual ni lah. Eh, jadi orang kalau ni kahjara, kalau muiannya masih rau boh, no. Eh, mungkin sahaja suruh rau. Jadi orang ko kawin atau dia hal ni sura di injury ko tingkin lo bapa. Injury tingkin lo. Jadi ni dua bulan ni, cuma makan dia tu. Lagi aku kan si kaya ni pusing nafsi nafsi. Cuma tu tengah ni orang pi dua jam masih rau, no. Dia hal ni kamera ni. Dia hal orang tengah kau me. Dia boleh pergi tengah ni masih rau kan aku mah. Jauh naik, no. Oh, lalu kan ada orang lalu ni lah. Ada alam itu, tapi yang lu sekej kedeka, jadi orang kami hajar dari tahsi le. Jadi orang Allah kena buat surat he, di injury tembok dua kain aja orang. Ada dah sampai sama out itu jadi asir le, no. Di wni alam kita tiga surat malay, adi pun ada mata yang par le, no. Tapi dah siri je le, sahut he mampar le. Ada ni mana yang malay, adi senain labe, hala kejar apa le. Ini jenis yuria malay, kain alu horong le. Yuria jadi orang ni muzal le, yosi sih le, terus sih le, no, yosi. Jadi orang yosi mah thangan le, jadi golong kuai bawa tu. Jadi orang ni, dulu siapa jadi orang, yuria orang ni solusin ni. Alu beti hore malay, ini dah macam tu. Jadi orang ni ni tiri, tiri mana dulu ni jadi orang tu thang hore, tu orang tiri. Ada terdahulu mian di mana si tiri, ni mana yang malay, semua ini masih tiri. So seroy ini mungkin macam jadi orang jiri mahai seroy itu jadi orang, no jiri berkhumah tenar ni. Ada jadi orang ni siapa cara ni kerja orang, tu golong kuai orang jadi orang. Ayah ni tada ni dia hore kau ni, bo. Ada nampak jadi orang jadi orang ni show balai supaya jadi orang ni lelai ni thang hore tu, jadi lelai dia tu tuan. Jadi orang jadi orang thang, jadi orang dia. Jadi orang jadi orang ni ni lumba minyak orang dia ni dapat gua, amya orang ni dua le. Jadi orang ni ni leh cara ni, macam thang no, jadi leh dia apa dua le. Jadi ni kerja macam kain dia apa, jadi orang macam kain no, show bar itu, macam kain no, apa itu ada dua, no. Orang jadi suruh sape ni ni bawa, no. Sape ni ni bawa. Nau megon tu apa ya? Tiap hari gaya ni, cuma puja lumba ni gua, belu tahun biuma wini ni ni bawa dale. Nada lumba bawa mudi dale, lumba bawa gua, cuma puja gua, kerja kerja ni es dah cium me. Pihak pihak dua pokok liga soino, siapa pokok liga tu ya kuiye kuda kisari mah, dombiru jahre boh, no tu cajen ya mah, dombiru jahre, cajen ya soal gu tatan agi sari mah boh, no cajen tu dombiru jahre. Jangan salu jahre. Jahre tu ya kubain surali, tu ponyu kuda lenda kaina mah hobi soin boh, lenda ponyu kuthile jauh kelai mesurah mah jauh li, elah tu no jadi kira no duri ni nale guno, tiap hari mah kuthile jauh kelai bau. Goza kejaran mian bala, no siapa goza, tiap kali kejaran mian bala. Elah alam yo Kebiasaan kanekan, eh sejak luar ada mabuk sah soin, no, cawan ibarat saul lagi habar. Eh, poni kurang, lekhan yang ada, ujung ujung soin, malu dengu, no, malu dengu. Sarapnya,我们那样，哇，本来咱给上那边米米子的瓦片，然后本来咱边米的塑料缸，也很也古板，就是一个，哇，这酷酷，也确实来嘛边边啊，那咱们应当给个，就是嘛边边啊那边。 ตังกี้ก็ตัวบุกลิกาส่วนน้องกิซามิชิวบ่เสียเราว่าคุ้มอยู่เลยสิบีบีบ้ามาพันธะพิจามันรู้ไอ้เราตังกี้ก็เป็นสิ่งสุดที่โอ้เจ้าส่งตัวยิ่งเป็นสิ่งตัวยิ่งกว่าสามปีมาบ่เนาะแต่เราอย่าให้เราเรียกมาบ่ตังกี้ก็คนคงอาตงเนี่ยบ่เนาะตังกี้ก็แทงคนคงอาตงเนี่ยไอ้เราตังกี้ก็รู้ว่าตัวบ่ทับิตงเนี่ยมันโดนด่าซะเขาว่าจูเป็ดตัวเลยส่วนพันธะพิจามันรู้พอตัวกูว่าบุกลิกาเนี่ยต้องนำมาหอบตังกี้ก็ตัวบ่เนี่
don't know, and I'm just doing it. You are Sabian Biame. Then I got this time, but don't even mean that Madame Sapiwan and the other Yosham Lobo. Not a poor Nayoha, you drew Buddha CB, Bobia, or Siamonga, which is a Buddha CB like the Kama, Rabanati Badak, Yabata Labono, Doubted to Wao, the Bo that they dress out, Banati Badak, Yabata.
ตัวนั้นน้ำเยอะสิเลยป่ะเนาะอันนี้ยินเล่าได้ขาดเยอะไปเลยมันรู้เล่นสุดเลยขาดจ้ารอแต่เมื่อวานรอดีฮันดีปูมหัวบุรุษตัวนั้นตั้งแต่เช่นตั้งแต่เราอยากได้นิทาป่ะแต่มาแค่นั้นก็เนี่ยมาดูเสพยาเราดับปูดีสิเลยเยอะป่ะเนาะไม่เนี่ยเราไม่เอาตัวนี้เราคนนั้นดับปูมหัวบุรุษยกเลิกดียกมุ่งยกมัวรียาไปเช่นปูนี่เราตัวบอดียาคู่เปล่าเนาะมาเก้าเนี่ยยกตัวบอดียาดีไปเลยแต่เมื่อวานสิเลยป่ะแล้วเมื่อวานจ้ารอขาดจ้ารอ ดีบูบางเนี่ยเทวาเดชสุรเสนนลลมตัวเองหัวเสียดาวเดชขามาแต่แกบูเล็กขนาดนี้แกบูสุรากูเล็กขนาดนี้แต่เมื่อดียาโก้ฉันนลลมตัวเองเนี่ยกูจะมาอีกเข้ามาดีสุราเป็นนลลมตัวมีดอกเต่าเหมือนสิ่งนั้นยากเลยกากวยจิตตบชิวตบบ่แล้วดูบูตีร่าเราคนนั้นมาใส่กูว่าเรากูว่ากูขนาดกูกากวยเนี่ยตบบ่แล้วตอนเด็กขาดเลี้ยงฉันนลลดีลุดได้ได้ขาบุรีมาบ่ยังไงเราเลยลุดมาได้ยาวตัวบ้านแต่มาได้ยาวกากวยเนี่ยมันโดนสัตว์ที่แกลุดตีด้วยมันพาม
di sedar lagi dah. Kalau tu aduh di tiwa lah, aku ni macam sayu boh. Tapi tu nama hari seroye di sopir terbalik, anak papa ada, no? Nada ku apa yang aku, oh luna boh dong. Tapi susah datang ya boh. Tapi susah pergi lusi, nanti memang nanti ya boh. Nong siang malam nanti memang nanti. Kalau di tapi susah pergi. กูว่าเจมบีไล่ดูสิดูสิกูมาพาอากูตัวแกใช่ป่ะตอนนี้อันนั้นเราปานาดีปานาเพื่อนเนาะยี่จีเลยตัวแต่ลูกดำมึงก็ไม่เอาตัวเรามาไปนะมาตัวตัวแต่ไม่ได้ไปเช่นเช่นแต่สักการไปเช่นเช่นเช่นไหมสิมาเพื่อนเราจะสาเรมากะลูกบ่าวเนี่ยเราตัวตัวยามะเกี่ยมกับเขาเนี่ยบ่าวพี่แกมาส่วนมะก้าวมึงเลยลูกบ่าวมาตัวแต่ไม่ได้ไปเนี่ยแต่ไม่เนี่ยยันดำมือสิละเนาะอันนี้เราจะรู้ดีนึกสภาพยังไงดีปานาดีปานาดีไปกะปานาดีปานาปานาสุดละก
ပေါ့ပဏိဘာသာအဓိပ္ပာယ်ကအဲ့တော့ तू တမန်နဲ့လောက်နေရာဟောမှာကိုကပိုက်ကျိုးတွေဖြုတ်လိုက်လဲဆိုရင်သူ့အနေနဲ့ချက်ချင်းသွားပြီဆိုတော့ကိုကြောင့်သူခင်ဗျာတမန်နဲ့ဆုံးချုံသွားတယ်အဲကြောင့်ဦးဇင်းတို့ပဏိဘာသာကံထဲမှာသွားထည့်တာပေါ့နော်မလောက်အောင်ပေါ့ဟာလူနာရှင်ကိုယ်တိုင်ကတောင်းဆိုမယ်ဆိုရင်လူနာရှင်ကိုယ်တိုင်တောင်းဆိုလည်းမလောက်အောင်ဦးဇင်းစာပေထဲမှာကကာယကံရှင်ကိုယ်တိုင်ငါ့ကိုတတ်ပါဆိုလည်းသွားတက်ခွင့်မရှိဘူးလုံးလုံးမရအောင်ဘုရားတဲ့တော်ကအဲ့ဒါလေပြဿနာထပ်စားဖြစ်တာပေါ့မြတ်စွာဘုရားကဒီယဟန်တော်ဒီမှာဝေကြည်ပါတာမြတ်စွာဘုရားမြင်တယ်ဒီယဟန်တော်တွေကအကြောင်းတစ်ခုခုကြောင့်အားလုံးကသေကြတော့မယ်ဘုရားမြင်တယ်မြင်တော့ငါရှင်းမှမသေးပါစေနဲ့မြတ်စွာဘုရားကကိုကိုရှင်းမှသေးတယ်ဆိုရင်မကောင်းဘူးလေတားလို့တော့မရအောင်သေကုန်မှာရဟန်းတွေကမသေးပါသေးတယ်ဘုရားကရဟန်းတွေမြင်တော့မှဘုရားသိတယ်ပြီးတော့အတုပတရားဟောခဲ့တယ်ဘုရားကအတုပတရားဟောတော့ယဟန်တော်တွေကအတုပတွေအားထုတ်ပြီးတော့အယူစုတွေအပုတ်ကောင်တွေမြင်းကုန်တော့ခန္ဓာကိုယ်ရဘော်ဒီရမလိုချင်တော့ဘူးမလိုချင်တော့အချင်းချင်းမပြောတယ်ဆိုတော့ငါဒီခန္ဓာကိုယ်ရမလိုချင်တော့ငါတက်ပေးကြပါတောင်းဆိုတာယဟန်းတွေကငါတက်ကြပါငါတက်ကြအဲ့လိုဖြစ်ကုန်ကြရဟန်းတော်တွေကလေအဲ့ဒါသူ့ကိုယ်တက်ကိုယ်သူတက်ကုန်ကြတာရံပြလို့တော့မဟုတ်ဘူးဒီခန္ဓာကိုယ်ရမလိုချင်လို့တက်ကုန်ကြတာတက်ကုန်ကြတာအဲ့အဲ့ဒါကြောင့်မြတ်စွာဘုရားကဒါတိတမန်ကမြတ်စွာဘုရားချောင်းလိုက်တာဒီကိစ္စကိုတချို့ကပြောတယ်ဒါဘုရားဟောလို့ဘုရားကအတုပဟောကလို့တက်တာမဟုတ်ဘူးလားလို့ပြောကြတယ်ဘုရားဟောတယ်ဖြစ်စေမဟောတယ်ဖြစ်စေသူတို့ကတက်ဖို့ကံကသူကရှိပြီးသားအဲ့မြတ်စွာဘုရားကတမန်ကအဲ့ကြောင့်ဒီအတုပကိုဟောပြီးတော့ချောင်းလိုက်တာဘုရားဘာလို့မအတွေ့မခံပဲနဲ့ဆန်ခါးတိတိကူအောင်လိုက်တယ်မြတ်စွာဘုရားကအဲ့ဒီဆန်ခါးရဲ့အတွေ့မှာတက်ပတ်ကြတာအများကြီးပဲချင်းချင်းတက်လိုက်ကြတာဟိုဒေါသပြောတက်တာမဟုတ်ညံပြောတက်တာမဟုတ်ဘူးခုနကလို့အတုပကြောင့်တက်ပတ်လိုက်ကြတာဟိုအစိုးရသွားတာအတုပကိုရှူပြီးတော့သူကအဲ့ဒါနဲ့ဆိုပြရကူကပြထွက်လာတော့ဟာတန်ခါးလေးနေတော့ပါလားမဆိုပြမသိချင်ဆောင်ပြီးမင်းလိုက်တာအဲ့ဒါနဲ့နားနဲ့တန်ခါးလေးမရောက်ကုန်ပြီလဲဆိုတော့သိကုန်ပြီလဲဘုန်းကြီးနဲ့ဘုန်းကြီးနဲ့သိကုန်ပြီဆိုတော့ဘာဖြစ်လို့လဲမဆိုပြအတုပဟောခဲ့လို့ညောင်းနဲ့သိကုန်ပြီဆိုတော့အဲ့ဒါအရှင်နဲ့နာကနောက်ထပ်တရားတစ်ခုထပ်ဟောပါဆိုအာနာပနာကမ္မထံထပ်ဟောပေးရတယ်အဲ့တော့အာနာပနာကမ္မထံအထုပါဆိုဘုရားကထပ်ပြောပြတာပေါ့ဆိုတော့အဲ့ဒီမှာဝီနီးတစ်ခုပြညတ်တာပဲဟိုလူမတက်ရအောင်ဆိုတော့ဥပဒေအဲ့ဒီကစတာပဲအဲ့တော့အရှင်ချင်းနဲ့တက်ခွင့်မရှိတာပြောပြတာနော်အရှင်ချင်းတို့လို့မရအောင်အာနောက်တစ်ခုကဟောပေါ့လူနာကိုအနာတတအောင်အဲမော်ဖင်းဆိုရဲစီးပေးတယ်ပေါ့ဗျာမော်ဖင်းကလည်းမူရဲ့အမျိုးနွယ်ထဲမှာပါတယ်ဆိုတာလည်းကိုယ်တိုင်သိနေတယ်ပေါ့နော်ဗျာအဲ့လိုသိတဲ့သူကဟောဟိုဘေးခွင့်ရှိသလားကိုကတော့သိနေတယ်သိတဲ့အတွက်ကြောင့်ဟိုပေးလို့ရလားပေါ့မူရဲ့ဆိုရင်လည်းသူကဒီလိုပြောမလဲဒီစေကူတာတဲ့နေရာမှာသုံးတဲ့စေသဘောမျိုးဆိုရင်တော့ဒီဟာဥစ္စာလို့ဟိုမူရဲ့စေဘာလို့မတတ်မတော့ဘူးပေါ့နော်စေကူတဲ့နေရာမှာဥစ္စာအသုံးပြတာပေါ့ဒါကတော့အဲကြောင့်ဒါလည်းပြဿနာမရှိပါဘူးရှင်မြအဲ့ဒါဆိုရင်တပည့်တော်တို့ဟိုနယ်ဒီမှာပေါ့ဗျာအာမိဘပေါ့နော်ဖုတ်ဝင်တယ်လို့ပြောဖုတ်ဝင်ပြီးတော့အဲ့တေကန်ဒီဆဲဆဲမှာထမင်းနေတအားစားရယ်ပေါ့အာတအားစားပြီးတော့သူကအဲ့ဒါနဲ့မိဘဟိုသူ့သားသမီးတွေကပြောဒါငါမေမဟုတ်တော့ဖုတ်ပေါ့နော်ဖုတ်ဝင်တာဆိုတော့တက်လိုက်တော့မယ်ဆိုတဲ့ပုံစံမျိုးနဲ့တော်တော်များများတက်လိုက်ကြရယ်ဗျာတက်လိုက်ရောအာပါဏာတိပါဒကံမြောက်ပါသလားတကယ်အမေအစစ်ဆိုရင်တော့သူမြောက်မှာအမေရောပါဏာတိပါဒကံတော့မဟုတ်တော့ပစံဏတိကံတော့ထိုက်မှာနော်အမေအစစ်ဆိုရင်ပေါ့အကင်းသေးချတဲ့အမေလုံးဝမဟုတ်တော့ဘူး
เนาะตะแกพ่อวินนี่ล่ะเตชาแกยินเนาะตูดิปะสันนิยะแกเนาะมาถ่ายปูแต่ปานะนิปานะတော့ถ่ายတယ်ตัวเนาะเพราะฉะนั้นปานะพู้กูไปตะตะบดุกูไปตะตะลิปานะนิปานะဆိုတာကဟိုလူပဲตะตะตริษันกูไปตะตะแนกกูไปตะตะปานะนิปานะถ่ายပြီးသားပဲလीเนาะ37ဘုံသားအကုန်ปานะนิปานะแกถ่ายပြီးသားပဲအဲ့တော့အမေသားအစ်စ်ဖြစ်ခဲ့မယ်ဆိုရင်တော့ပစ္စနနည်းကန်ထိုက်မယ်အမေအစ်စ်မဟုတ်ဘူးဒါဖုတ်ပါပဲဆိုလို့ရှိရင်လည်းပန္နိပန္နကန်ထိုက်မှာပဲဘယ်လိုဖြစ်ဖြစ်မလွတ်ဘူးပေါ့နော်မလွတ်ပါဘူးရှင်ပြဟိုပါပေါ့ရန်တော်တွေကလေဟိုညနေပတ်တီပေါ့ဟို PK ဝါလို့ရတာမသိဘူးနော် PK ကတော့ဒီလိုလေဟိုတခြားပဲတကယ်တော့နော် PK ဆိုတာတခြားနဲ့လွတ်ထားတာဆိုတော့အဲ့ဒီအဖက်ကတမဝင်စင်းနဲ့ဝါဝါပြီးတော့အရေကိုပဲမြှချတာဆိုတော့ပြဿနာမရှိဘူးပေါ့အဖက်ဝင်သွားမယ်ဆိုရင်တော့အဖက်တက်သွားတာနေကပေါ့အဖက်မဝင်ဘူးအရေကိုပဲမြှချတာဆိုတော့အရေကတော့တခြားကြီးပဲလေဒါက PK ဆိုတာကအဲ့ကြောင့်ပြဿနာတော့မရှိပါဘူး။ဟုတ်။ပြီးတော့ရှင်ဗျာ။ဟိုပါပေါ့တကယ်လို့ရဟန်းတော်ကြီးတချို့ဆရာတော်ကြီးတွေပေါ့နော်။ဟို operation လုပ်တဲ့ခါမှလေဟိုခွဲစိတ်တဲ့ဟိုလုပ်တဲ့ခါကြလို့ရှင်။သူကဟိုလူနာဝတ်စုံပေါ့နော်ဝတ်တယ်ဆရာ။အဲ့ကျရင်သင်္ကန်းမပါဘူးနဲ့လူနာဝတ်စုံဟိုကဝတ်လို့ရလာပါဘူးရှင်ဗျာ။အဲ့ဒါတော့မရအောင်။သူကမဆက်ပြားကဒီအင်ဂျီဘောင်းမျိုးကိုဘလို့မှခွင့်မပြုခဲ့တာ။လူမမာဖြစ်ခဲ့ရင်လည်းမရအောင်။အဲ့ကြောင့်ကျွန်တော်ရိုးရရတဲ့ပါလို့ဆိုရင်နည်းနည်းတော်တယ်။တချို့ကျွန်တော်ကြားပို့တာကတော့ဒီတန်ဃာတွေအတွက်အသီးတန်ကိုသူတို့စီစဉ်ပေးတယ်သင်္ကန်းပေါ့ပိုးသက်ထားတဲ့သင်္ကန်းဝတ်စုံပေါ့ယူနီဖောင်းမပြောင်းဟန်ဘောတချို့ဆေးရုံတွေလေဝင်းနီးနားလည်းပဲဆေးရုံတွေဆိုရင်ယူနီဖောင်းမပြောင်းရတော့ဘူးသူတို့သင်္ကန်းတော့ချိန်လိုက်တာပေါ့သူတို့စီကသင်္ကန်းထုတ်ပေးတာပေါ့ဆိုတော့အရန်ကောင်းတယ်အဲ့လိုမျိုးပါမြန်မာနိုင်ငံမှာလည်းဆေးရုံဝါလူတွေတတိထားတင်တယ်ပေါ့နော်တန်ဃာတော်တွေကိုသူဝင်းနီးမပြောင်းအောင်လို့ကိုယ့်စီမှာသင်္ကန်းပိုးသက်ထားတဲ့သင်္ကန်းလေးတွေထောင်ထားတင်တယ်ဆရာတွေကြွလာရင်ကိုယ့်စီကသင်္ကန်းထုတ်ပေးလိုက်တာအကောင်းတယ်အဲ့ဒါဆိုရင်အင်ဂျီဝတ်စရာမလိုတော့ဘူးအရန်ကောင်းပါအဲ့ဆိုအဲ့သင်္ကန်းနဲ့ပတ်သက်ပြီးတော့ဗျဟောပေါ့2000ခွန်ရွှေဝါရံရေကင်းတော့ပေါ့နော်ဗျတန်ခါတွေဖမ်းမိတယ်ဒါပေမဲ့ထောင်ထဲမှာအင်ကြီးလဲတယ်ဒါပေမဲ့တန်ခါတွေကကျတော့သူတို့တိတ်ခါမချသေးတဲ့အတွက်သူတို့ကဟိုတိတ်ခါမကြဘူးပေါ့ဗျတိတ်ခါမချဘဲနဲ့အတင်းအဝတ်လဲတဲ့အတွက်သူတို့တိတ်ခါမကြဘူးတိတ်ခါမကြတဲ့အတွက်သူတို့ဒီယဟန်ပဲရှိသေးတယ်ပေါ့နော်အပြန်ထွက်လာတော့လဲဟိုဘယ်လိုပြောမလဲပြန်ပြီးတော့ဒီသင်္ကန်းပြန်စီးတော့ဗောနော်အဲ့မှာတပြီတော့တခုဖက်လာရတာကိုရင်မာတော်မကိုရင်ဟိုဟာပါရာဇိကရှိတာလေဗျာအဲ့တော့ယဟန်နေအဲ့လိုယဟန်နေကြတော့ဘယ်လိုဖြစ်အောင်မလဲဗျာယဟန်မှာဒုက္ခပဲတင်တာပါမနေ့ကဟိုတင်းနေတော်တော်ပြောခဲ့ပါပြီဒီဥစ္စာကိုရင်ဝင်းနေတဲ့ယဟန်ဝင်းနေမတူဘူးလေသူကယဟန်ဆိုတာကကမ္မဝါဒံဖတ်ပြီးတော့သမုတ်ထားတာအဲ့တော့သူကတိခါပြန်မချမရှင်းသူကယဟန်ဘောကမစင်းဘူးဗောနော်အင်ဂျီဝင်လိုက်လည်းလူမဖြစ်သွားဘူးမောင်မေဝင်လည်းလူမဖြစ်သွားဘူးဒါပေမဲ့အဘဲတော့တင့်တယ်ရဟန်းအသွင်ပြုံကိုဖျက်ဆီးမှုနဲ့အဲ့တော့ကိုရင်မာကြတော့သူကကမ္ဘာသားဖတ်တာမဟုတ်ဘူးမောင်နဲ့သူကယူနီဖောင်းအဓိကကြတာအဲ့တော့ကိုရင်မာယူနီဖောင်းပြောင်းလိုက်တာနဲ့လူဖြစ်သွားပြီအဲ့တော့အင်ဂျီမပြောနဲ့မောင်မေမပြောနဲ့သင်ငန်းကိုတော့မှလူလိုဝဲလိုက်တာနဲ့ကြသွားပြီမကောင်ကြိုက်လိုက်တယ်သင်ငန်းကိုကောင်ကြိုက်တဲ့နဲ့လူဖြစ်သွားပြီရဟန်းမာကြတော့အဲ့လိုမဟုတ်ဘူးသူကရဟန်းဝင်းနေနဲ့ကိုရင်ဝင်းနေရအဲ့မှာမတူဘောနော်မတူတာကြသွားနိုင်လို့မရဘူးပေါ့အဲ့ဆိုတော့ဟိုအဲ့ဆိုရင်စေယုံမှာဆိုရင်လည်းပဲသူကဒုက္ကလောက်ပဲဖြစ်ဒုက္ကပဲတင်မှာဟုတ်ပါဘူးဒုက္ကပဲတင်တယ်လူတော့မဖြစ်သွားဘူးဒါဆိုရင် operation ကပြန်ထွက်လာလို့သတိရရင်တော့အဘဘဖြစ်ရမှာအဘဖြစ်ဖြစ်ရမှာပေါ့အေးပေါ့အဘဖြစ်ဖြစ်ဟိုဒေသနာပြန်ကြရတယ်ပြန်ကြရမှာအေးပေါ့အေးပေါ့ဒီမှာအဲ့ဆိုရင်တပြည့်ဟာတတ်တခုမေးပေါ့ရှင်ပြောရွှေကျင်ခိုင်းဆိုတော့ရွှေကျင်ခိုင်းကသင်္ကန်းဟာ over ပဲဆိုပြီးတော့ရှင်ပြောဘယ်လိုပဲပနဲ့ရောင်ဖြစ်သွားလဲဗျရွှေကျင်ကပနဲ့ရောင်ပါပဲပနဲ့ရှင်းရောင်လို့ခေါ်တာပေါ့ရွှေကျင်ခိုင်းကဦးဇင်းလိုရွှေကျင်ဆရာတော်ကြီးတော်ဒီရောက်ပါပဲမူလဆရာတော်ကြီးတပြည့်တော့ဖတ်ဘူးတော့အဝါဟိုလိုဝိုင်းမပေါ့အဲ့လိုမျိုးမဟုတ်ပါဘူးဦးဇင်းလိုဝိသတော်ဆရာတော်ကြီးတို့ရဲ့သင်္ကန်းနေပါရဟွာတွေကြည့်လို့ရပါတယ်နော်ဒီမှာပါဒီတကူဆရာတော်လည်းပဲရွှေကျင်ဆိုရင်တော့ဝဝထိန်ထိန်ကြီးနေပေါ့အဲ့လိုမပေါ့အဲ့လိုမပေါ့ရှင်ပြန်တပြည့်တော့တပြည့်တော့မင်းသူရပါဗျတပြည့်တော့ရှိဦးစွာမေးဖို့မမေးခင်ပေါ့နော်ဒီကပ္ပီယာတပြည့်တော့ online အနေနဲ့လေ့လာတဲ့ကပ္ပီယာတယောက်ပါပဲဗျတပြည့်တော့မေးဖို့မမေးခင်ရှိဦးစွာရှင်ဖျားကိုကျေးဇူးတင်ပါတယ်ဗျဒီလိုကပ္ပီယာပေါ့နော်အကျိုးများတဲ့တင်တော့ကိုအချိန်ပေးပြီးတော့ဖွင့်ပေးလို့နော်တင်တဲ့လေးလုပ်ပြီးတဲ့အတွက်ရှင်ဖျားကိုရှိဦးစွာကျေးဇူးတင်ပါတယ်ဟုတ်လို့ရှိရင်ဒီကပ္ပီယာတင်တော့ပေါ့နော် live လွင့်ပြီးတဲ့ဓမ္မဒေါင်းလုံးမိသားစုလည်းကျေးဇူးတင်ပါတယ်အမလို့ချင်းမေကွန်းတွေပေါ့နော်အထူးသဖြင့်ကိုရဲထုံပေါ့နော်ခွေထုံလည်းကျေးဇူးတင်ပါတယ်ဒီကဓမ္မမိတ်ဆွေအားလုံးလည်းကျေးဇူးတင်ပါတယ်မေကွန်းလေးတွေမိပြီးတော့ဆိုတော့တပြည့်တော့ပထမဦးဆုံးမေးချင်တာက
ဒီဟိုဘက်ကပေါ့နော်အာဆီယမ်မားမီးသလိုပဲဒီစထသံဃာယနာတင်တဲ့အခါမှာလေအာပထမသင်္ဃာယနာနေမှာဒီစထသံဃာယနာတီပေါ့နော်တပည့်တော်တွေ့ရတာကတော့ကြာချင်းပြီးဖြစ်ဖြစ်ရောလာတော့တပည့်တော်တွေ့ရတယ်ဟိုပထမဆိုလို့ရှိရင်တော့နှစ်နဲ့နောက်လာနဲ့အခုစထသံဃာဆိုတော့ရက်ပိုင်းလောက်ပဲရှိတော့ပေါ့နော်ဆိုတော့တပည့်တော်သိချင်တာကအတူကဒီဝိနည်းတုတ်တံပေါ့နော်အပြီးတမဟိုသံဃာတွေရပဲလို့လျှော့ပြီးတော့
တင်ချိန်ပြောတာလားတင်တဲ့ကာလတစ်ခုပြောတာလားคุณน่ะตะคู่จ๋าออกเปล่าล่ะหุบออกจ๋าจริงเผ่าจ๋าจริงเนาะตะล้าจ๋าเลยอ๋ออ๋อเออน่ะไม่สายมึงดิตัวถ้าจ๋าเราตนตางานาตญาชิยะอยู่เจอก็ตีโหโหเลยตางานาตินเลยโซรากะติปฏิกะ3บนโหลอยู่ทายยุ่นเนี่ยดาไม่รู้ตัวตัวอัตมวาระดิโหชินเลยอ่ะดีกะတော့ตางานาก็ตัวอดิกะတော့อัตมวาระดิปอปอกได้คํามาอัตมวาระดิโหชินเลยอดิกะပဲถ้าตาชินเยพอเปล่ามั้ยဆိုရင်တော့ဟိုဆုံးတော့ตะไม้จองอกลองเล่นใจมั้ยปอเนาะဟိုပထမတန်ခါနာဆိုလို့ရှိရင်လည်းဘာလုပ်လဲဆိုတော့သူကပထမတန်ခါနာမှာတော့သူကအချိန်နဲ့ပူကြတယ်။ဘာသူကပထမဆုံးအချိန်ဆိုတော့ဒီပိဋကတ်တွေကိုပြန်စုရတဲ့အခါကဒုတိယအချိန်တတိယအချိန်တော့စုပြီးသွားတာကိုပြန်ပြီးအတီးပြတဲ့ဟာပဲဆိုတော့လွယ်သွားတယ်သူက။ပထမဆုံးမှာဘုရားရှင်ကတရားဟောခဲ့တာကအစဉ်တိုင်းဟောရတာမဟုတ်ဘူး။ကြုံကြုံလို့ဟောတာဘုရားက။ဒါပြီးငါဒါဟောမယ်ဆိုတော့မျက်စက်မှာမရှိပလန်မရှိဘူး။မျက်စက်ဗျာဒီပုဂ္ဂိုလ်ကဒီတစ်မျိုးဟောမှတစ်မျိုးဟောဟောချင်တယ်လို့ဟောသွားတာ။အဲ့ဒါကိုနောက်တန်ခါတော်တွေကနောက်အချိန်မှာသူကဆောင်ရလွယ်အောင်မှတ်ရလွယ်အောင်ဆိုတော့သူကစုပလိုက်ကြတာ။นี่แกงายะဆိုတာဘုရားကဒီလိုပလန်ဟောခဲ့တာမဟုတ်ဘူးတုံးတို့ဟောခဲ့တာဘုရားကနောက်တပည့်တွေရာမှာဒါကတော့ဒီကနိကေဒါကတော့တန်ယုတ်တာနိကေဆိုပြီးတော့အစဉ်ပြေတို့ပြန်ပေါင်းလိုက်တာတူအတူပေါင်းလိုက်တာအင်္ဂုတ္တုဆိုပြီးတော့ပေါင်းလိုက်တာဝီနီပေါင်းလိုက်ကြတာအဲ့တော့ဘာလဲအဲ့တော့ပထမတန်ခါနာမှာတော့နည်းနည်းအခက်ခဲချင်းမှကြာမယ်ပေါ့ပေါင်းရတာပေါ့အဲ့တော့အဲ့မှာဘာလဲဆိုတော့တပိုင်းကြောင့်ကြည့်တဲ့ခါကျတော့သူပတ္တယဟန်ကစားတဲ့ပြဿနာပဲသူပတ္တယဟန်ကဖြစ်လို့ဖြစ်စီပြောလာတယ်လေနောက်ဘုရားမရှိတဲ့အတွက်ကြောင့်ဘုရားဥပဒေလိုက်နာစရာမလိုတော့ဘူးဒါပဲသူကဟိုလူကြီးရှိတော့လူကြီးစီမှာကောင်းကောင်းနေမှာမရှိရင်မလိုတော့ဆိုတဲ့မူဝါဒကိုပြောလာတယ်။အဲ့ဒါကိုအရှင်မကတ္တဗကဒါသာသနာအန္တရာယ်ပဲဆိုပြီးတော့ဒီဟာကိုကြည့်ပြီးတော့ဒါတို့တွေဓမ္မတွေကိုပြန်အတည်ပြုရမယ်။ဆိုတော့ဘယ်သူမှမဖြက်စီးရဆိုတဲ့သဘောမျိုးဖြစ်အောင်အတည်ပြုလိုက်တာ။ဒါပထမဆုံးအန္တရာယ်။အဲ့ဒါဒုတိယတန်ခါနာမှာကျတော့ဒါနည်းနည်းမြုံများသွားပြီ။နှစ်ပေါင်း100လောက်ကြာတဲ့အချိန်မှာငွေကိုင်းတာတွေငွေလူခန္ဓာတွေဖြစ်လာတယ်။အဲ့တော့ဒါဘုဒ္ဓရဲ့ပိဋကတ်သုံးပုဒ်ကိုဖြက်စီးတာမဟုတ်ဘူးနော်။ဒီဝီနီတချို့ကိုဆိုဖြက်စီးလာကြတယ်။ဆယ်ချက်ပေါ်အားလုံးပေါင်းရှိတယ်။ဝီနီဆယ်ချက်ကိုသူဖြက်စီးလာကြတယ်။တရားဝင်အတိလင်းဖြည့်စီလာတာဒါလည်းသာသနာပြည့်စောင်းတရားဆိုတာမြင်လို့ဒါကိုမဟုတ်ဘူးမြတ်စွာဘုရားရှင်ဒီငွေလူမခံရပါဘူးဆိုတာကိုအတိလင်းဟောပါတယ်ဆိုတာကိုပြန်ပြီးတော့မတန်းပြန်တင်တယ်ရက်ကောပြန်လုပ်တာပေါ့အတိကျခိုင်မောင်ပြန်လို့လည်းဥပဒေကိုပြန်တည်ပြုတာသူကတန်ခိုင်တဲ့သဘောတရားကအဲ့ဒါပဲเนาะအဲ့ဒါပြန်လို့တာကျန်တဲ့ဓမ္မတွေကိုလည်းနည်းနည်းပါတယ်မဲ့ဒီနေရာမှာအဓိကဒီ point တွေကိုပဲအဓိကလောက်သွားတာသူတို့ကအဲ့လိုမျိုးပေါ့အဲ့တော့တန်ခါတွေစုမယ်ပြီးဒီကိစ္စတွေကိုအခြေအတင်ဆွေးနွေးမယ်ချင်းမယ်ပြီးအတိပြန်ပြုမယ်ဒါတန်ခိုင်တဲ့သဘောတရားပေါ့ပြီးရင်အဲ့ဒါကိုစုပေါင်းပြီးတော့ရွတ်ဆိုကြတယ်တန်ခါရတဲ့ဘောเนาะအဲ့တော့နောက်တစ်ခါဦးဇင်းတို့ဒီတတိယတန်ခါရဆိုလဲဒုနည်းလကောင်းပဲအတောကမင်းလက်ထက်တော့ဘာသာကြားတွေကတန်ခါတဲ့သာသနာဘောကိုဝင်လာတယ်သူတို့ကជីညိုလို့ဝင်တာမဟုတ်ဘူးတမင်တကဖြစ်စလို့ဖြစ်စီလို့ဝင်လာတာအဲ့တော့သာသနာဘောရန်တူတွေများလာတယ်ရန်တူတွေများတော့သူတို့ရဲ့အယူဝါဒတွေပါသာသနာထဲပါလာတယ်သူတို့ကသင်္ကန်းသာဝတ်ထားတယ်ပြင်သူတို့ရဲ့ဒိဋ္ဌိအယူတွေဟောနေတာဒါပေမဲ့လူတွေကမသိဘူးဘုန်းကြီးဟောရင်တရားပဲဟုတ်တယ်ဘုန်းကြီးဟောရင်တရားလို့လူတွေကထင်နေတာဒီလိုဖြစ်နေတဲ့အချိန်လေဒီနေ့ခရတီတိုင်းပဲဘုန်းကြီးပြဿနာထွက်ရင်တရားပဲထင်နေကြတာသူဟောတဲ့တရားပဲတဲ့အဲ့တော့အတက်ကမင်းထက်မှာအဲ့လိုပဲဘာသာကြားတွေကတာသနာပေါင်းဝင်တယ်ပြီးသူတို့ပြောချင်တာပြောတယ်လူတွေကမသိဘူးဒါတရားလို့ထင်တယ်ဒါပေမဲ့တန်ခါတော်တွေကသိတယ်ဒါတရားမဟုတ်ဒါအဓမ္မတွေဆိုတော့ဓမ္မနဲ့အဓမ္မတာသနာမှာရောပြေသွားပြီအဲ့တော့သင်္ကန်းဝတ်ထားပြီးတော့ဟိုဆယ်တော်တစ်မျိုးပေါ်ဒီဆယ်တော်မျိုးဖြစ်နေကြပြီအဲ့တော့ရောထွေးနေပြီဒါကိုပြန်ပြီးတော့စစ်စစ်တက်အနေနဲ့တန်ခါတော်ဆိုတင်ရတာအဲ့တော့ဒီဟာတွေကအဓမ္မပါပဲဆိုပြီးတော့ဦးဇင်းတို့အရှင်မဟာမောကလိဗောဓဒိဋ္ဌနော်ကထာဝတ္ထုကျမ်းဘိဓမ္မာ9ကျမ်းပါတယ်အဘိဓမ္မာ6ကျမ်းပဲတကယ်တော့ကထာဝတ္ထုကျမ်းနောက်မှပေါ်လာတာဘိဓမ္မာ6ကျမ်း9ကျမ်းမဟုတ်ဘူးကထာဝတ္ထုကျမ်းဆိုတော့နောက်မှတတိယတန်ခါနာကျမ်းမှာပေါ်တာအဘိဓမ္မာက9ကျမ်းอ่ะအဲ့တော့အဲ့မှာ तू อ่ะအတ္တမဝါဒတွေကိုအဲ့မှာရှင်းတာကထာဝတ္ထုကျမ်းကဆိုတော့တန်ခါနာဆိုတော့အဲ့သဘောတွေပေါ့ဆိုတော့ဒါကအတ္တမဝါဒတွေကိုရှင်းတာကိုပဲတန်ခါနာခေါ်တာဒီတော့ကအရှင်နေပြဿနာပေါ်မူတည်ပြီးတော့ကြာချင်းကြမယ်မြန်ချင်းမြန်မယ်ပေါ့နော်ဒီပိဋကတ်သုံးပုံကြီးကိုအစိမ့်လိုက်ထိုင်ရွတ်နေကြတာမဟုတ်ပါဘူးနော်အဲ့ဒီသဘောပြောတာပါတင်ပါဗျအတ္တမဖြစ်တဲ့အခါမှာလိုတာဟုတ်တယ်ဟုတ်တယ်ဒါကြောင့်ဦးဇင်းတို့မဟာကရုဏာရှင်ကြီးရဲ့အဲ့ဒီအဘိဓမ္မာကျမ်းတစ်ခုထဲမှာပေါ့နော်ဘာသာဒီခါထဲမှာဦးဇင်းတင်တယ်ကထာဝတ္ထုကျမ်းဖြစ်ပါလိမ့်မယ်အဲ့ကျမှာဆရာကြီးကဘာရေးထားတယ်ဆိုတော့ရှေ့ချက်တန်ခါရနာတွေမှာတဲ့သာသနာတန်ရှင်းနဲ့ဓမ္မတန်ရှင်းဆိုပြီးတော့နှစ်ခုလောက်သွားကြတယ်ပေါ့ဟိုပုဂ္ဂိုလ်ရေးလက်တန်ရှင်းလောက်သွားတယ်အတ္တမဝါဒတွေကိုလူထွက်တဲ့ရင်ထွက်ပြိုက်တယ်မင်းတို့မင်းဆို sorry ဒီအတောကမင်းဆိုရင်လည်းယဟန်တူတွေလူထွက်ပြိုက်တယ်ပြင်းနန်းတွေမှာလောက်ခတ်မလိုက်တယ်အကုန်လုံးစင်ရှင်းကျုံမြင်းရှင်းကျုံလောက်ခတ်မလိုက်တယ်အဲ့တော့အဘိဓမ္မတွေကိုလည်းတန်ရှင်းလောက်လိုက်တယ်
Alah, lalu ni kau dua lori tengah naik sura ma. Pokok tension ni, nih, thamat tension ni, kulo kulo dah jarah. Tapi mana, di sana tengah naik macam, itu boleh mabala, ura seroja pihobi. Sana tengah naik ma, thamat kau dua lori tension ni lalu dua lori. Alah, pokok tension ni lalu dua buh lori. Alah, dah tengah ka, belulu kau ni mana seroja, tu ye kita di, wajah batari kaca ni ma, main dua lori seroja. Nah, ni pihobi dua lori. Jangan sura, cara sura, ini pihobi tengah bumbu tibi cara mana. Unis ini juga. Ah, lumba lumba mana? Abu jiwa balik mana? Lumba. Kau senjeng suri jalan apa? Nah, dah. Di jenis ni, kalau unis nama dah jadi mah barai usah liri. Nama mesin ni usah liri. Kalau tak butuh nama mesin ni usah liri ya. Terus unis lelai mah milih kacau mih jalan apa? Dah aku lelai milih korori serori ya. Wah, suri biro simbol jalan apa? No, itu apa? Cepat. Cepat apa ya? Biro nak kau mih jalan ali. Tapi lo cabul ya mana? Tila sih lepok kuli juga. Lo makan gang lo cabul ya mana? So, kuni ni mana? Tu tempat kau, joki bebe sih mana? Tila cimci mesti juga. Kain ni esok lo sih, tapi lo aku tu pelak dia. Kain ni ramai orang hodai tu. Kau tak jira lepok lu loga macam, itu lo jira tu mesti barang. Kuna bodi sih lah ni. Kau apa jira sih deh? Wajah bodi, jua apa jira sih deh? Sadi bodi sih, mesti apa jira sih deh? Anu mau tu mesti barang. Cikiran orang orang itu balai, lusinya mew, no, nampak kongde mew, pungna mew, nampak kediya mew, so itu mew lima kuai jalan. Asin dah ini dua apa? Ayo, bayi so ini ngengai cici dah, yudi bayi jalan ke, cikiran le, nampak luji juga, boi dia, wai dia le, bayi so ini lau jalan apa? Tadi apa? Mew sen ni kuai ni thapa, tadi sadi bodi lo kor. Ha, orang itu bodoh betul, memang ngengai macam jalan, ayuh aku uzam pilih. Kau dah ada jira so ini lusin, no. Sebab bejar apa, ni kuda ada jira bego ulir thori so, jadi bejar, jauh tu depan jar, tak ajar gua lezar. Tapi guna bodi so, jadi tadah mahu, kuda ngira serori kui ni so, lau si jar tu, tak kongji malu. Kalau, jadi tadah mahu, demi apa, demi apa? Guna bodi ni, di wajah bodi po, sadi mewu apa am sayu, mewu ni cing ni cing tadah mahu lama demu yang, kalau mewu saya kalau lama tadah mahu sayu, tadah mahu kalau jadi ajar tamat eh, kongda mat eh, tengah jadi kuda Ayuh, apa yang cerita buku, kau apa cerita buku soalnya, kuara makan dengan um, lusa apa yang mana? Eh, kena kau teh ada cerita buku soalnya, makan apa makan dengan? Tidak sih jenis siapa, no, makan dengan um, atau kau apa dah aku tua, di ayuh apa yang cerita buku siapa, no? Tapi siapa aku, aku yang ada bapa aku, no, alu, dapat yang kan lusi, no, biasa aku, aku dapat yang, oh, yang kan lah, yang kan lah, oh, yang siapa dapat kena yang bapa biasa, eh, boh, eh, boh, makan nak kau ni, no, dengan orang ini makan nak kau mana, hebat lah. Tiap, tuh orang nak kumpul macam mana deh. Paus yang orang di dia dia mah bahas lupa, no. Mimi ni ni bo, no. Tila mesin jekel lusi lusi, bo, no. Mima tila di piani yang solusi, bo. Tu, kudo kamu tu kuku cuchau mesin solusi di tila sen dalam ni, bo, no. So, tu kuku bo malu ke, macam ni mah solusi tila di yang saudi jalan, bo, no. Tapi, tu kuku Oh, tiri ramalan tiri, mana dah tiri hari curun dah hari umah, mana curun hari sih ya. Tapi tiri ramah, oh lucu ni segi sih dia, mana alu lu lain kaca lu sih, oh senda ni dia, mana alu mewah pelu yang lagi. Ini dua, oh, dekat dah ubi kata mah, ubat atau di korang, lu sih le tiri senja, alu kena tiri senja ini dia, nampak lu senja ni ada kau ni boh, kudo bobi lo tu jahre boh, alu jauh sih apa, alu Sehingga tidak jadi mem, lu kan tidak jadi mem, yang lu jadi mem tu, jua yang ni, kudo mian mau jahre, jua yang ni tuar eh, pada senjai mu ane ni jauh, tu leam ni naik jalan ni, no, leam ni mau gawung bo, hello, lu si baka senjai senjai nama musi ni tuar eh, lu kan baka senjai nama mian tuar bo, ram musi lo gawung ni, lu kan baka senjai ni dia musi amat dahulu, taka mian lo gawung ni musi mau gawung ni, apa yang tu mau hold aw, jangan tu lah, nak kulo senjai ni gawung ni bo, jangan, bukan orang ni mah. Dana lu jahvi solo jenis itu cara ni kan? Tiada jualan, no? Tiada jualan solo. Aitu boleh jualan apa? Waktu jenis apa cara ni? Tiada jualan supaya jualan ni. Sebab orang ni kau tiada kau cuma jangan teh ni deh. Lurus solo ada lugu mah lugu jualan ni lah solo. Tiada ni apa cara deh ni? Mana kau solo ni kan? Jangan jangan apa simpan ni? Kau pun jauh. Atau pihak solo solo kain ni dah apa? Atau kena tiada nampak lucu ni solo. Jauh bocil deh, no? Tiada tapi apa kan? Yo ni deh. No nampak lucu ni deh solo. Tiada aw putu neswa lah apa? Nampak apa? Asupi awa. Oh, apa di la Saudi bi pure dana ni, bono. Sebab di la Saudi bi pure dana ka. Sebab di la si dia Saudi bi lo, bono pure dana ka. Nasaya lo perlu jalan dia. Di la teh dana di lo lo sih ni. Kudo sejana bomale mudi le bono aro. Kudo kuye kudo sejana ka. Tuah adi aji bomudi le. Kuah belau ti tetan ni terdi bomabo.
Tidak ada lagi senja malay. Oh, tiada kuda sih nelayan kisah, mabit itu dikisah, dana kisah. Tapi tu ya beranak sahaja di kau. Sahaja di kau jadi, oh tiada kalau baru baru, apa di kau sahaja di kau. Sahaja cincin sahaja desi mampu dibawa dia jua kue rumah. Ajar tiada kalau jadi orang ngamat tiada pilih sebab tiada pilih. Ujian lulus jadi cukup sih lima, lulus apa kau semua. Alur apa kau sahaja. Alur apa kau tiada senja lip kau lipai, lama senja lip kau lipai. Alur apa kau tiada ngamat tiada pilih sebab tiada pilih. Tapi mudah lah berusaha jualan, bukan? Di kau sahaja. Tanah sahaja tu bawa di bawa mah tu pelari sejajar dengan itu lembu mah sumpah mah. ที่มาเราทุกคนเนี่ยว่าที่วิโรสุอาซาสุลุชิมโมเนาะทุกลูกแห่งพวกสุลุชิมโมที่วิโรสิทธิ์ได้ท่าละโอ้ยุคละมีมีวะเนาะกูมีมีนายน่ะส่วนอะไรลูลูเต็นเนาะแต่ในนับไปมาวิโรสิบลูพี่ละเลยส่อโอ้ที่ยุคละมีมีท่าสายโมเนาะที่ลูกแห่งพวกว่าที่ละโบสิลุชิมมีมีท่าโบโจมยานะสุบิโรลักแห่งละเลยส่อผู้มาวะเนาะที่ ที่มาต้องสานี่เนี่ยดูเนี่ยเห็นแต่บ้านเนี่ยวิโรจุ่มในสุลุชิมโอ้เนาะแต่แค่ลู่อันนี้ละวิโรลู่เต็นอะว่าบ่เนาะที่ลู่ลู่คันนี้เนี่ยลู่ทางซ้ายลี่บ่เนาะแต่เมื่อที่วิโรกับบ่เนาะที่ลู่มีตัวเล็กๆขาจ้ารู้โอ้ตีร่าชีเรลู่ลู่เมื่อสุบิโรลู่บ่โอ้แต่แค่ลู่เต็นลู่อันนี้ละเนี่ยวิโรลู่เชนันเนี่ยลู่สุลุชิมโอ้วิโรนี่เนี่ยอ่าลู่มีสิทธาเต็นเลยเนี่ยได้จู่ว่าบ่เนาะการันต์นะขอเลย การันต์นะส่วนลู่เดนยามลู่เดนเราลู่ได้ไหมแต่การันต์นะได้จู่จี้จู่จี้ว่าไปลู่แค่บอกว่ามันยังบูมันยังเป็นแม่เลี้ยงกว่าเด็กแค่ลู่อันนี้นี่ลู่ได้ยินได้แต่อะไรสิ่งสิ่งนั้นผมไม่รู้จะทำยังไงเนาะก็สิ่งสิ่งนั้นก็ยังจีมาเรื่อยๆได้จู่จี้จู่จี้ได้ไปไอ้เจ้าลู่แค่บอกว่าสุดาเดลู่ชิ้นนี้สิ่งอะไรมีอะไรใส่มาเลยแต่เจ้าเราถ้าเกิดได้มาพิจารณาเลยเช่นตานี่บอกตัวเราก็ไม่ชอบพิจารณาลู่ด้านเนี่ยไม่ชอบพิจารณาชิ
แต่ก็เผาเปลี่ยนเลยไม่สอบพญาก็อลุชินทาเหมือนไม่สอบพญาก็อาชินทาพุทธเจ้าเปลี่ยนหลุมเหมือนปุตตุจีมันเลยเลยเปล่าได้คาจรตลอดๆเหมือนพญาเปล่าเหมือนดิถ้าอาชินทาพุทธเจ้าโจจีกูจีจาบ่บ่ต้องไม่สอบพญาหลุอ่ะล่ะเลยสุเปียบ่ไม่สอบพญาหลุขันบกกูบ่ฮู้ดาแม้ดิญามาไส้เนี่ยไส้ทอดเปลี่ยนดาเนี่ยตบอเตียกูน้าเลยเลดโลตัวอะจูอ่ะย่าตัวเลยแต่จ้าไอ้มันไม่สอบพญาก็บ่ฮู้พญาก็อันนี้อาชินทาพุทธเจ้าหล
Nam lelaki yang, misalnya dia lukan bagus, cuma dia tu saya alam terhad dari bosnya, alam jangan mahuku, dah pun jadi, no? Jadi macam tu, segar itu, nusinya segar itu, jadi jiba. Kuna milai tete mahu, no? Tapi kalau, ikan leh mahu, selera bayi no, siapa leh jangan jawab leh. Eh, mah kuih lalu doa, bukan? Tapi lor, okelah, saya okelah kuih dulu lalu doa. Kalau biro, tapi lor, oh, meeting thayna, bukan? Oh, semalam itu meeting thayna. Semalam dia aga tu ya biasa itu ku syukainya. Saya okelah lor tu, wini nala lor, maju beu, mati dulu lalu nih. Tapi lor mati bukan? Tua juga dah. Saya okelah pecah tu, tapi lor pecah lagi dah. Ada, apa kaya? Semalam apa kaya? Tapi lor, tapi lor kuih yang warni lor, ajar lor belu pih mana dia. Lukai na malu pegang pon, atau lalu dua kali dua, nak kurang mana teri tar. Lalu pernah dua malay, lalu kai na lalu rendah jauh. Apa dia nama? Lalu malay, tengah arwah kai na soin, lalu tu aku tu pihon nama. Elok gua tu kai na malu pegang, tapi pun dia pihon luar. Kau nak lucah kai na apa? Lucah lucah tu, tu biru la, lucah lagi dah. Okay. Oh, nenek roh pihon luar, pihon. Ada label. Ini lucah lagi dah. Pihon luar tu. Saya makan apa biasa, lucah lagi tu aku lah, mesti mana pasu biasa lucah lagi tu, aku pegal lah, tapi lah. Lucah lagi tu aku, kain tu lu, kain dah lupa tu lu, macam apa? Dah jual apa? Saya kalau roti kalau tu, mesti tu lu ni, na, oh, siang ni lah, apa biasa, tu lu mesti lu kau ibu lu, kau ibu lu, lepas apa sih ni? Saya kalau lucah lucah tu, tu lu lucah lagi tu. Eh, jadi lah, pelbagai lah, apa, no, pelbagai lah, apa, tengah ramai orang makan kau mabuk, lu pelbagai lah. Mungkin tu as, tapi lah, di depan mana tu bawa kain ni umah beli. ใช่ไหมอ่ะใช่ไหมอ่ะขี่ตัวเนี่ยขาบอกพี่อ่ะขาบอกมาส่วนยังมีอดีตมีเนี่ยส่วนยังตั้งอะไรเจ้าหนุ่มยาวแล้วพี่อ่ะขาบอกมาดูเลยตัวไอ้ด่าบ้ามาพี่ว่าดีกว่าเลี้ยงเช่นมาเลี้ยงเช่นกูไปเจอได้ดีกว่าลูกยาไอ้ด่าเนี่ยเลี้ยงเราไม่เคยเห็นหน้าบ่ไอ้ที่อยากบอกเลี้ยงกูมาเลี้ยงเช่นไอ้ที่อยากบอกพี่ว่าพี่อยากก็ไม่ใช่ไม่ไอ้อยากพี่ว่าไม่เข้ามันได้ยังไอ้เลยยาแทงไอ้เลยยาหรือว่าไอ
Radika, Palamalam, whoever. Now, Gabba, you know, the Yango, Congo, not Malam, and a woman in time, you ain't Yabare. Now go, Palam Congo, Lan Lamas, you know, that joking the Lupito Arabo. A joking the Lupito in the Abedin Abo. ရှင်ဗျာမိစားကူပြပါဗျာအွန်လိုင်းပေါ်မှာမိထားတဲ့မိကြီးတခုပါဗျာရှင်ဗျာတဲ့မကောင်းတဲ့အတက်ပညာနဲ့ပြုစားခံရလို့လူသားတယောက်ကိုယ်တဲ့အထက်လန်းအထက်လန်းပညာနဲ့ကယ်ဆယ်တဲ့အခါအဲ့လိုနှိမ့်ဆက်တဲ့အခါအထက်လန်းစရာတွေ့ဖြစ်ဖြစ်ပါသလားတဲ့အထက်လန်းအောက်လန်းဆိုတော့ຢာရီပေါ်မှာတဲ့ရှင်ဗျာတွေသဘောထားလေးကိုအမြင်လေးကိုမိတ်ပြပါဗျာတို့နှိမ့်ဆက်တာတော့မဟုတ်ဘူးဒါကတ
ดีเสียสิยาจีวกาเนี่ยปงเซนชื่อได้ซะได้มาเลยเดี๋ยวเนี่ยก็เมษาพญาโกเจ้าต้นเจ้าต้นไล่ชะไล่ดอโหเจ้าสาลีเป็ดถั่วพี่ดอตุยเซ็งตุยจีอู้ตัวละถ้าตุยอ่ะเจ้าต้นไล่ชะเนี่ยเสียสนาก็ดอดาเสียสนาอากุตุผิดตัวละเออตุยจีอู้ตัวเนาะเมษาพญาโกจีวกาฐานะคွဲไปอ่ะละพญาสิเราฐานะคွဲอ่ะละพญาสิเราฐานะคွဲล่ะตานครุนดุดิเปนเนาะคุณน่ะดีวะดักก็เลยเมษาพญาโกตุยเสียดีอ๋อลุไล่เดดีจีวกาเสียสิยาก็เลยพญาส
ไอ้ตัวเบ้ที่ปโยคะกู้ได้เสียเนี่ยอนิเนี่ยดิตัตตวะนี้กูตะนาตัวอาภิญบ่เนาะดิดูโกแกเดเนี่ยอนิเนี่ยบ่ท้าพี่รอกู้ดาเพิ่นจังดากู้ตัวสินจานะเปียวรู้ยาละอะเก้หมอเว้นเนี่ยดอดาตัวป่าเลยสอยเนาะดอดาอกุตัวขึ้นมาเปียวนี่เนาะบ่ตุ้ยดอดาป่ายเนาะอกุตัวขึ้นมาเปียวสิบกะจะเราลงว่าดอดามาป่าอูบ่เออดอปโยคะเสียเนี่ยเราเนี่ยไถ่เราดอดาเราป่าเลยมั้ยดอดาเพิ่นน่ะอกุตัวเปียวนี่เนาะตูตุ้ยเปียวกะ
ဘာဖြစ်သွားပြီပေါ့အဲ့တော့စေတနာကခုရောနေတဲ့အပိုင်းခန္ဓာတစ်ခုလို့ပဲမြင်တယ်ပေါ့နော်ဒီနေရာလေးမှာအဲ့လိုရှိတယ်ဥစ္စာတစ်ခါတလေဘုန်းကြီးလောကမှာလည်းဟိုတပည့်တွေကိုကျွန်တော်ဟိုစေတနာနဲ့ရိုက်တယ်လို့ပြောကြတယ်လေဒါပေမဲ့ပထမတော့ तू တပည့်တွေကောင်းတဲ့စေတနာပါကောင်းပါမယ်နောက်မှရိုက်တဲ့အချိန်မှာတော့စေတနာတော့မဟုတ်တော့ဒေါသဖြစ်သွားပြီဒါတော့နော်ရိုက်တဲ့အချိန်မှာဒေါသဖြစ်သွားပြီစေတနာတော့မဟုတ်တော့ဘူးစေတနာနဲ့ရိုက်တယ်ဆိုတော့ရှားပါလိမ့်မယ်ဒေါသနဲ့ရိုက်တယ်များပါလိမ့်မယ်နော်အဲ့ဒီသဘောဖြစ်ပါလိမ့်မယ်အဲ့တော့ကနအောင်လန်းပြောအောင်လန်းနဲ့ထက်လန်းနဲ့ဆိုတော့ဥစဉ်နဲ့သိမကျွမ်းကျင်ပါဘူးနားမလဲပါဘူးဒီဥစားတွေ။နောက်အကြောင်းဥစဉ်သိမချက်မပေးချင်ဘူးဒီကိစ္စအောင်နော်။ကိုမကျွမ်းကျင်တဲ့ကိစ္စဖြစ်နေတယ်။အရှင်ညာတပည့်တော်မေးခွန်းတစ်ခုလောက်ထပ်မေးပြရစီဗျာ။ဟိုတပည့်တော်တို့ဂျွာရီမှာဆိုလို့ရှိရင်ဒီအလူပွဲတို့အလူပွဲတို့မဟုတ်မင်္ဂလာဆောင်တို့ဒီလိုဂျွာမှာပွဲကျင်းပတဲ့အခါဘုန်းကြီးကျောင်းကပစ္စည်းတွေကိုငှားရမ်းပြီးတော့အလူမျိုးလောက်တာမျိုးရှိပါတယ်။ပကံတို့ခွက်တို့အလူမျိုးငှားတာတင့်တော်ပါသလားဗျာ။တခုရရှိတယ်ဟိုတန်ခါသုံးပစ္စည်းဆိုရင်တော့မငားတယ်ဘာလို့တန်ခါပစ္စည်းတွေလူတွေမသုံးထိုက်ဘူးဆိုစားပြမှာရှိတယ်လေဒါတော့ဟိုတီးတန့်အကြောင်းမှာပေါ့နော်ဟိုလူတွေအတွက်ကိုစီစဉ်ထားတာဟာမျိုးရှိနော်ငားလို့ရတယ်နော်လူသုံးဆောင်ပစ္စည်းဆိုပြငားတန်ခါသုံးဆောင်ပစ္စည်းတန်ခါတွေစားနေတဲ့ပကံတန်ခါတွေသုံးနေတဲ့ဇွန်းဆိုရင်တော့မငားရအောင်တန်ခါသုံးဆောင်ပစ္စည်းဆိုလူတွေအတွက်ယူစီရမယ့်ပစ္စည်းဖြစ်ပါတယ်အဲကြောင့်ဦးဇင်းတို့တီးတန့်ရှင်တော့ငားပါတန်ခါတွေရဲ့သုံးနေတဲ့ပစ္စည်းသာဖြစ်ဆိုမငားပါနဲ့နော်အဲ့ဒါရှိသတိထားဖို့အဲ့ဒါလေးရတော့ဦးဇင်းတို့ကြောင်းလိုက်တယ်ဆိုတီးချက်เซโรรีต้องတယ်ဆိုပြီးတီးတန့်ဖယ်ခိုင်းထားတယ်လေဒါတီးတန့်ဗီဒိုနဲ့ဟိုဘုံနဲ့ပေါ့ဒါเซโรรีต้องတဲ့ခွက်တွေပါပကံတွေဇွန်းတွေဆိုဖယ်ထားခိုင်းလိုက်တယ်ကျန်တာကလူသုံးဆိုဖယ်ထားလိုက်တယ်ပေါ့အဲ့လိုဖယ်ထားလိုက်တယ်အဲ့ဆိုရင်လူတွေမှာလည်းပြစ်မရှိတော့ဘူးဂျော်တယ်ခွဲထားတင်တယ်တန်ခါသုံးလူသုံးခွဲပြထားတင်တယ်ဘုံကြောင်တွေမှာဆရာတပည့်ရောနောက်ထပ်မိကုန်းတစ်ခုလောက်မေးပြရစီဗျာဟာရှင်တပည့်ရောဒီကာမေသူမိတ်ဆရာကံနဲ့ပတ်သက်ပြီးတော့မေးစင်ပါတယ်ဗျာအခုဒီကာမေသူမိတ်ဆရာအကံကိုလူတွေတော်တော်များများသိကြတာကဒီအိမ်တော်ရှိတဲ့အမျိုးသားမျိုးသမီးကဖောက်ပြန်ရင်ပဲကာမေသူမိတ်ဆရာအကံမြောက်တယ်လို့ပြောပါသိကြတာပါဗျာဒါပြီးတော့စာအုပ်တုံးမှာဖတ်ခဲ့ဦးတာတော့မတော်လာအပ်တဲ့အမျိုးသမီး20လားတော့ပြီးတော့ဒေချာမမှတ်ပြီးတော့ဗျာဘယ်စာအုပ်လဲတပြီးတော့ဒေချာမမှတ်ပြီးတော့ဗျာအဲ့ဒီစာအုပ်ကိုပြီးတော့ပြန်ရှာတော့လဲတပြီးတော့ဖတ်လို့မတွေ့တော့ဘူးဗျာအဲ့အကြောင်းနဲ့ပတ်သက်ပြီးတော့ရှင်းပြရအောင်မသွားလာတဲ့ဟိုအမျိုးသမီးတွေအဲ့လိုမျိုးအကြောင်းနဲ့ပတ်သက်ပြီးရှင်းပြရပါဦး။ဟုတ်တယ်အမျိုးသမီး20ပေါ့နော်အမျိုးသမီး20ရှိတယ်ဟောကာမင်းသမီးစာသာရာအမျိုးသမီးကသူကသူတပြင်းတော့ကာမင်းသမီးစာသာရာကအမျိုးသားတွေအတွက်ဖြစ်ဖို့ပုံများတယ်ပေါ့သူကအမျိုးသမီးတွေမှာဖြစ်နိုင်တာကတော့သူကအင်တောင်ရှင်တွေမှာပဲဖြစ်နိုင်တာအင်တောင်ရှင်မျိုးသမီးတွေမှာပဲကာမင်းသမီးဖြစ်အပြိုးတွေမှာဆိုမဖြစ်နိုင်ဘူး
Biar ni makam ini betul sih bu, lorokat deh. Tua, kama bayangga, tu kama tu bayang nari, tu kama tu bayang nari, tu cakap lagi begun sih dah. Ayo, muda kah dah tua, outing tu sih dah tua, tua biro, tua mesti dah tua. Tua di muda mesti saya suruh agak, siapa bawa, outing tu sih dah tua. Kama bayang jauh jauh sih dah muda mesti. Ayo aku muda kah tua biro, biar mama suruh jenis dah, kami tu mesti terdah bego. Biar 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 sih, tu mah outing tu sih dah jenis dah, kami tu mesti terdah. Di tua biro, biar malu meyau. Asal orang cina itu kami tu mesti ada kan Taiwan lah. Kami tu mesti macam Taiwan tu kau mahu tu bela, no? Kami pun ada China macam kami pun mabai kau mahu, kan lah? Atau kami tu mesti awal ni nih, mabai di China tu awal sudah le. Tapi tu kau mahu tu jadi tu bela kunci le. Kami tu ada lor, mabai di China ada kami tu mesti dua sokan lor meyau. Atau kami tu mesti ada Taiwan orang cina, jauh jauh mabai Taiwan, kami tu mesti Taiwan, okey no? Atau lecik le tu lah. Atau air dah yang bebo no? Air dah yang kami tu mesti dua pahpian le. Enam jam muda ni pahpian ni selalu sih, betul pilih lah. Ayah ni orang tu nak kacau sih no. Muda ni lepas ni, muda ni lepas ni. Betul. Muda ni kau mau, muda ni mau bayar no. Enam jam lagi. Enam jam lagi selalu sih, tu kau mau tu mau bayar, tu muda kau bayar ni. Ayah, ayah aku tu betul kau mau tu bayar kau masih. Tu muda kau luar, betul kau mau tu bayar kau masih. Tu mau bayar no lah. Oh, mibar ni, orang ini tu jalan, tu bayar ni. Mu, tengah tengah jalan berisi lah mibar ni. Hobi nama tu no. Apa yang ni di enam jam bila muda ni amat tu jago. Ayah kuat. Ada, abis itu muda ni mak, kami tu nak kembali Thailand tu, cari, Thailand mungkin naik tu, muda ni mak macam ni, tak ada ku, nak ada kah, ada ku, ada ku, macam mana macam mana mereka mungkin khusyir ada, kopi lagi siapa, mibar itu bawa tu punya kopi yang kau, betul kami tu nak Thailand lagi, mungkin kena kena ambil, macam tu, online mama ni macam mana ambil, abis mana tu yang ambil cari, siapa yang ambil cari, ha, ada, mibar itu bawa tu lo, naik mibar ni, naik tu bawa tu bawa, mibar itu bawa tu punya ni, tu lo Tapi zaman ni aku kata bodoh ni soalan, wajar eh, kuwa kuwa di rumah, bau ni ni hancur eh. So, anda kami kata terlalu soalan apa tapi, jangan orang orang uzin kali, muda aku terlepas kat sumber beli kayu dek, jangan orang orang nonsense roye, sumber tu kuku papi biro, dia muda mi di, tu ngah miba ni ya, orang orang masih ni dek, miba tu bau macam tu, anda aku lebih dua eh, lebih dua jang, muda ni bau kuat jah eh, anda muda di, muda mi kah dua, orang tu cina muda mi pernah dua jang, muda tight dek boh. Mereka ni ada tu kamera tu yang tu mahu tahu. No, kalau sih ni tahu ni umur ni jual, miba ni ya, mui pun masih lama sih tahu ni umur. Betul, miba ni ya, orang awam lalu dewu dua. Kau lagi dua belas malam, miba ya orang awam sih ni dia. No, ada miba ni ya ni belok, macam ni lalu dengan zaman ni belok. Di tempat miba masih lama lagi babi suruh sih dah, miba orang lalu dua belas. Lalu dua belas ni kami tu kena tahu. Alu sih, dah ada bahaya. Jadi nampak macam sombong kaya berita ni tahu. Nampai mahangan orang cakap ni, tengok benda ni kau, papi ni nampai mah. Dua itu kita buat nak kuah, di mana nasi leh mah, tapi yang itu kuah balal agak balas sudah. Oh, sana wadi ni sudah dia balal balik lupa. Sana wadi ni sudah, alu sana ni bau ni sesana, alu sana ni bau ni sesana sudah agak, na udah bau dulu ni saya nak cerita dia jauh, macam ibu sebiji dia kuah balal. Amiu demi yang leh, tu bau dulu leh, amiu dah leh tu bau dulu leh, na udah bau dulu ni saya nak cerita dia jauh, kami dah kau macam ibu, dah dia pun lemnya jauh dia bodoh. Miba leh tu bau dulu memang leh, na udah bau dulu leh so ini. Jadi lemnya jauh je. Dah wini tu boleh, adikkan tu boleh aja. Lemah tu di bawah, lemah tu di bawah. Nau tu boleh tu ye. Dah dua, jadi lemnya jauh je. Bodoh. Kalau jauh dua, di kami tu dalam Taiwan sebiji. Makan orang seroy ye. Tengok bateri kami, semua dah terkutuk tu ye. Dah aje nua, semua dah terkutuk, ada berterkutuk no. Miba ni, orang tu awam cerita jauh. Kuala ini lemah jauh. Taiwan tu semua jauh le. Nampai bateri kami seroy. Miba ni tu boleh tu bawah le. Nau tu boleh tu kaya. Dah lemnya jauh tu abi. Kalau kami tu dalam Taiwan tu seroy ye, biar asyik le. Tolong jangan wara sih deh, bukan? Bukan tu dah, bukan? Sebab yang ada soalnya, aku ke enam mempunyai ni adu adu ni deh, oh, situ semua ni solusi yo, ada jauh jauh lepas kat Thailand. Kau nak belajar lepas? Saya nak wadi ni di korang, mesti mesti mah baru dek jauh, mesti Thailand juga, bukan? Nau tu bawa tu, ni dah nak pergi jauh, mesti Thailand juga. Adi kan apa terbirofia? Apa terbirofia? Dua biru papura wafia. Yang ni masuk yang parazika kemo wafia. Oh, dua biru pakai pura. Yang ni mah kaya lidai lo, tengen lo lo, ini ni nih. Oh, to to lo mupi ni parazika macam apa? No, to mau oh ini apa yang ni? Emet tema to lo lo le parazika macam apa? Lo sebab
เพียงสิ่งนั้นสูบยาเข้าไปเลยพี่คุณอาชิมยาเปว่าร่าที่กำมือตู้นี่เนี่ยเปว่าร่าพี่ที่ว่าดีจริงนะอาบีมาสรียาทิ้งท่าเร่ปกติอันนี้เนี่ยส่วนใหญ่ไปเชิงมาบลูโอกำมือตู้พี่โอ้ไอ้ลูกที่เต็กขบวนจ้าเลยพี่ถ้าใครไม่รับไม่ก็ย้อนตัวไปตัวหัวต้องการไปติดเขาก็ขอเลยนะตัวเดี๋ยวเราชิมแล้วว่ายังไงด้วย ที่ปารัสิกาที่แค่ปารัสิกาไม่好ดูแต่งานดีแต่งานดีแต่ไอ้ที่ว่ามาพักแค่ยาพูดเราเพียดูว่าย้อนเราเพียไอ้ที่ฮะดูว่าน่าเลยเพียโอ้เพียปีนี้ทักกันเลยดีที่แค่กันอะไรน่าเลยดูว่าดีจริงนะเชื่อไหมคุณอาพี่ว่าเราจะรอกำมือดูนี่เนี่ยเชื่อว่าเราเพียดีคบีเราเย่ดีอะไรจริงนั่นลูกบางทีสั้นๆเนี่ย จำโมโลกำมือตู้เป็นพี่นายก็สูบพี่ไปเลยแกดูว่าดีจริงนะตีละเชื่อปะตีละมัวกูว่าตีละอยู่ท่าเลยพี่อาบีมาสรียาอยู่ท่าเลยอยู่ท่าเลยเฉยมาเป็นลมยูเจ้าส่วนใหญ่ที่อาบีมาสรียาได้ขบวนจูบอะไรพี่อาบีมาสรียาสุดาก็ทำไมถึงไม่จ้าสระได้เป็นนะก็อาบีมาสรียาก็นั่นแหละเป็นกว่าทำไมถึงไม่จ้าสระส่วนใหญ่ตุ้มยาตามยากุมาสกาวกูมีตุ้มยากุนิโรยาท่าเว้ยอาบีมาสรียาตัวกูมีตุ้มยากุนิโรมยาท่าเว้ยตัว ประตูนี้มาไม่ยากนะท่านประตูว่าเช่นเดียวกันกูมีตัวมีนั่นแหละกูนิลมียาวท่านประตูว่าแต่กูมีตัวมีนั่นแหละไอ้นี่มาไอ้ยาโรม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 แต่กู
ไม่ใช่มาตัดทีละจูเรทมาบ่าวทีละจูเรทลูกย้อนยิ่งเปลี่ยวเลยยาทีละมันจูบ่าวอัปรมาสิยามหูดิวซากะโหดากะมะก้าวเนี่ยจริงส่วนมันอัปรมาสิยามหูบ่าวอัปรมาสิยามไม่ชุนน่ะเดมาบ่าวเปล่าเว้ยไสก็รอบ่รู้มั้ยกระบ่ได้นั่นแหละมันฟอนไสก็รอตายาวะรอบ่เปล่าไอ้ไอ้เฉยมาดีเล่นเนี่ยแหละอาตาแล้วผีๆแก่เลยไส้เนี่ยแหละตายาเลยดีหัวแล้วกิ๊กซะแล้วปี้เหมี่ยวแค่เลยส่วนแล้วดาวซะดีๆละไม่จูลูกย้อนจินน่ะเลย ရှင်ဗျာအင်္ဂလိပ်မာလာတုတ်ကိုမင်းမွားနိုင်တဲ့ကိုဝင်ဆောင်တွေအတွက်ရွာတာဆိုပြီးရန်တော်တွေအတွက်ဒါစေကူပေးတာနဲ့မတူဘူးလားဗျာသူကဆရာတော်တချို့အဲ့လိုပေါ့နော်အင်္ဂလိပ်မာလာတုတ်ကဒါမင်းမွားတဲ့သူကိုချုပ်ပေးတာဆိုပြီးစေကူတယ်ဆိုတော့ဆရာတော်တွေပြောကြတာအရှိုးဆရာတော်တွေသူကဒီကဲတော့အဲ့လိုမဟုတ်ပါဘူးအင်္ဂလိပ်မာလာတုတ်ကအန်ဒရယ်အားလုံးကိုကင်းဝေးစီပါတယ်နော်သူကတစ္
ก็มีมาบ้านในน้ำเชื่อแค่นั้นเลยถ้าจำตัวเสียรอดชัวร์โอ้ยยังคิดออกมาแต่รอดีก็เสียรอดีอะยังก็ดูยี่หัวพี่ได้เสียรอดีจ้ารอถ้าอังกฤษมาแล้วตัวสิกูได้ตกไปแล้วไปเสียรอดีอังกฤษมาแล้วมันอยู่เอาสุดหรอพี่เข้าใจละสิกูได้ตัวไม่เข้าเบาเนาะถ้าอันเดรกินเอาไปดีอะไรหัวใจรับพี่จะยาบาลเลยอืมเอชิมยาเย็นเย็นวันนี้เนี่ยเย็นที่วันนี้ตัวอะไรล่ะพี่ จะดีสุดนะก็ตอนนั้นบ้าไปเลยตัวมาก็งาบาดีลาชบาดีลาโกบาดีลาเซบาดีลาถ้ามาทั้งงงไปนั่นดีอาทั้งงงไปเอชิมยาเย็นอะไรกูมีตัวมีเรื่องมาที่กาวงสุยพยายามจีรพุ่นเนี่ยข้ามามีตัวมีเรื่องพุ่นโบตินโตบาดลาพี่มากูตัวเสียดนั้นเลยดาวสุดนะยาวเลยน้องฮูลมิวแต่เมื่อไงอากูตัวเสียดนั้นรักษาเสียดตัวที่ทำมาไม่เข้าใจ ตัวเสียมาเลยตัวนั้นต่างกันเลยสิกูยังแก่หนาไปเลยเนาะตัวนาบิวเลยแก่หนาไปแล้วอากูตัวนั้นตัวแก่หนาบ่สิกูพูดชาดายหนาไก่หนาเนาะยาเลยไอ้เราเว้ยพยายามเสียงยิบไปในรถนั้นเสียงเราดังลุลุยาบาร์เลยแต่คุณรู้ใช่ไหมว่าเลยพยายามเสียงบอดี้บอดี้ดำมันเห็นไหมบ่เนาะคงแน่บ่เนาะก็คงแน่ลีกันเนี่ยจะไปรถนั้นเสียงลุบบ่เนาะอะไรไม่ใช่ป่ะยาบาร์เอชิมยาดีรู้เรื่องงงเสียงจีนมาสุยเนกาลาวีเสียงนัดแต่เดือดลุยชีวาเลยพี่อ่ะแล้
แต่ก็งั้นก็ไม่ได้ในรูปีก็ที่เราเราพงจังมาเตะบุแล้วหนูไปบาร์เลยพี่แล้วหนูมีเลยบาร์เลยข้าจ้าเราไอ้หนูมีเลยก็พงจังมาเอ็มยี่ไม่ติดต่อบุษรอเราเชียร์เราเรียนนี่เนี่ยที่เราเรียนเนี่ยพี่ชีวาตลาดเนี่ยหนูมีเลยก็ที่แต่สาวหนูไปไหนเนาะพี่ตาไม่ชีวาเนาะพงยี่ไอ้เด็กต่างหากไอ้เด็กสาวมาส่วนเนาะหนูมีชีวาไม่ใช่เด่นนะเนาะพงจังวันนี้มาที่แต่สาวหนูไปไหนกันเนาะก้าวเนาะอาจารย์ว่าเนาะหนูมีเล็กแค่ไหนจังไห
ตั้งแต่ยังได้มามาถ้าทับไปแล้วเช่นซิโอถ้าแค่นั้นดูว่าเช่นซิโอเด็กๆกูถ้าแค่ไรเด้อเราเดี๋ยวเช่นเนี่ยเบสเช่นด้วยดีเทลของประตูมามองเห็นเราดีเทลของประตูเราประตูมาอันนี้มีพอตั้งมาไล่เลยแล้วส่วนใหญ่ตัวเราเองจะเล่นเกมเนี่ยบ่เทลุคนรู้สิ่งพิเศษอันนั้นผมเนี่ยตั้งงานนี้ได้สาวเนี่ยมีตัวมีนี่ได้สาวย้อนนี่ได้ส่วนใหญ่ตัวเราส่วนใหญ่ตัวเราพอแต่ในจานนี่อย่างตั้งงานนี้ตั้งมาดีน่าเชื่อถือพิเศษเนาะมาเก่านั่
Chang Ji, I'm sure I'm your pillar. I'm your pillar. Together, Hojima, Homa Bolly, a Janet Kumachala Yarabo, through Nandian and Lepicom Pinai Nebo, Ada Idigamaga, Sierra Dacha, Sierra Jama Dangaria, Chang Ji Barren and Pico on you. I'm your Picona. So I'm building like an episode of Narisha Larabo, no, I'm sure. Ishimia, Yehani, Jirao, Sammy de Kama, Lurin in a paper by the Lavia. Yehani, Tabida. Yehani, oh, Jirao, Jirai, how Jirao, Sammy Evo. I don't know, Jirao, a paper by the Lavia. I don't know, Kuma, Satay, Lakana, Shima, Satay, Hamapono. But Satay, my son, Yehani is only there, or Dure, Ozago, Kuma, Sama, Yishimako, Samali. The Aramaria, the Radiana go to light it. Kuma, son, I love that Yishima, she was I go to him. Punita Luma Leve, Pony Jurang Salom Pew, Sign Saturday is Gomachiame. A Luo Ponyma or Neo of Jan Leve. No, the guy wasn't with the Anderson Lude. I was never, did the Nango well out there, you see what she was in that. She wasn't with you, William Whipple, or machine with no Mowenelli, or the Goma, did the Anderson, you see what she would do. Punita Luma Lady Dai, Sarah Judas and Domasan, Le Goma, this son and of the Yingomachila. No, I'm Pura. You see the Shambo, where Kabia Garaga, we are with Sap, no, I'm muted, no amount. ตะตะบาเวตะวยาวะซาอะยิงลุ้ยในลุบบ่มอจุ้ยในอะยิงจุ้ยอจุ้ยพี่คํามาวยาวะซาไข่ในยาแล้วตะเพียงนั้นไม่ลุบออกถ้าซาถ้าลุบอะไรไม่เปียวออกอซาเนี่ยอลุกูต้วยไม่เปียวออกอลุยในอลุไข่ละพี่มาจุ้ยมอจุ้ยในอะยิงจุ้ยละพี่มาลุไข่อะไรสุยาละเนาะชิมยามีกงตะคู่เมเจมาเลยตะเปียวอ๋อหัวเนเล่เนเซนเนี่ยคํามาตะโชซี้ยงนี่มาบ่เนาะตังงาซองสุยอตะตะสิบาเลยถ้าจะลุษิญเอเตรีโหอะเมียวตะมี เสียหมดเลยอ๋อกงลงป่าหมดเนาะမျိုးသမီးပါပါတယ်အဲ့တော့တန်ငါဆောင်မှာပေးတဲပါတယ်ဗျာအဲ့ဒီတန်ငါဆောင်သည်ဟိုတန်ငါဆေးုံတဲเนาะဒါဒီတန်ငါဆောင်ထဲမှာထားတယ်ပေါ့တန်ငါဆေးအဲ့မဆေးုံမရှိဘူးဆိုရင်တော့ဒါလွတ်နေရပေါ့ဗျာအဲ့တော့ဒီလွတ်နေတဲ့တန်ငါဆောင်တွေမှာဟောအမျိုးသမီးอ่ะတဲခွင့်ရှိပါသလားအများလေဟိုတန်ငါတော်တွေမရှိဘူးဆိုရင်ပေါ့တန်ငါတော်တွေမရှိဘူးဆိုရင်တော့တဲလို့ရ
ใช่ไหมครับซักซ้อนลงมาโอ้ตะคุกคุกลูกเวจ่ายตีละอ่ะใส่แต่คิวเดียวเลยอ่ะอ๋อยาเลยเอาเด้งาบ้าตีละกูงาบ้าตีละเมียบาร์เลยลูกใส่คลิปไปกูยุ่งเสียมันรู้ไอ้ลูกสุยยาละยาเลยได้เท่าไหร่ยาเลยโอ้โหเจ้าโอ้ว่าเช่นไอ้ลูกนี่ยาเลยป่ะเช่นไอ้เนี่ยนี่เด้ตีละอยู่เสียมันเปลี่ยวสุยกูใส่ก็ชอบตีละลูกยาเลยกูไอ้กูตีละจูบเอาเลยลูกใส่ได้มาแข็งใจอย่างนี้บ่เลยอ่ากูเชื่อสาบีว่างาบ้าตีละงาเท่มาเลย
ตัวเราเนี่ยมาทับนาเด็กขาดใจแต่ช่วงเลวเลสซารีฮีโร่เลสเลสสุดดูบารุงเนาะอะไรทับนาเก้าหน้าพี่ทับนาเนี่ยอยู่จะกูตีบอลดูเลยใช่ไหมชีกันตรงอ่ะอะไรจะแรงอ่ะเบียร์ซาเลสหรอซาเดตตัวซาลาเบตัวซาเดตตัวก็ไม่สบายเด็ดดอมวยรอดีกูฉันที่อะไรเนี่ยทับนาทากันเลยถ้าเยอะจังก็บาลเลสหรอช่วยเลวเลสซารีไม่ไปละเยอะจังก็บาลเลสหรอนั่งเสียงเรียบยืนเนี่ยตลาดใครยิง ที่เลวเลสซาร์นี่เนี่ยตอนนั้นพี่จะบาดเจ็บส่วนเยอะจะได้ทับแค่ละตัวเออชิคกี้พายเนี่ยตอนนั้นเลยไอ้เยอะใช่ไหมช่วงนี้สาวยิบแค่ละเลวเลสซาร์นี่ช่วยดึงมือดีกว่าเลยช่วงนี้แทบไม่สาวยิบแค่ละดีพยายามจะแก้ดีชีดอ๋อเนาะน้องดูดีอะดีช่วยมือดีเนี่ยพยายามกูเสนอพี่พิจารณาบาดเจ็บทับแค่ละตัวยินดีแค่ดูดีอะไอ้เยอะใช่ไหมดีดอ๋อเราดีรู้ไหมดูดีแทบไม่จะทำอะไรเราแม่งก็เราน้องหลานเราดูดีอะเสียงยังไงเนี่ยน้องที่มาดีอะก
ลูกมันเรียนนี่อาชีพจะเป็นตัวเมย์อะไรส่วนตัวเองลูกว่าเป็นลูกยาวลูกทาร์เบกเกอร์จะทับพอแล้วส่วนทารุ่นยาอะไรตัวเมย์วะเนาะทายกันบ้าเลยเอาตัวคุยช่วยตัวกองพี่อารุวารุที่โอ้เซ็งผู้รอมาเฮ้ยแล้วกูเลสซาร์ดิเช็คทาร์ไม่บอกไอ้ผู้จอร์ทาร์อะไรบอกพี่ไม่บอกไม่บอกเราดูจ้ารอไอ้ว่าตู้ตระร้าชีสเลยผู้จอร์เลือกยาวมาบ่เนาะตระร้าชีสเลยผู้จอร์บ่เพราะมากันนั่นจะเราจะการนั่นส่วนเนาะจูบมีอะไรได้บุบบ่กูตัวร้
กูดูรอยาทับบ่เนาะกูดูรอยาเลยได้แม้อโจมันไม่เอาบ่เนาะอะอโจมันไม่เอาเนี่ยเลิกสิเสียรอยาเนาะเลิกสิชิงบ่กูต้องไม่เอาบ่รอบ่เปล่าได้บ่ครับเชิญพะไอ้ทับนาเนี่ยปะทะไปแล้วตลอดออนไลน์มาตัดล่ะกูเซนตะบ้าบ่เนาะตูฉี่เล็ดดิผิดดิรอบ่ล่ะทับนาทาซะอะเราเต็มมาทับเนี่ยเอ้ยมันน่ะก็อะนี่มีกุมเบยเลยล่ะ ใช่ไหมไอ้เจ้าหน้าที่น่ะไม่ดีเอ้ยเนาะที่เราบอกเนาะตู้ใหญ่กู้ตัวเสนาวัดด่ากันหรอเสนาวัดยาเราด่ากู้ตัวผิดเลยกู้ตัวผิดเลยเราเสนาวัดมาพิโอ้บ่กู้ตัวผิดเลยบ่เนาะเสนาวัดยาเราด่ากู้ตัวผิดเลยกู้ตัวผิดเลยเราเสนาวัดมาพิโอ้บ่แต่กู้ตัวผิดเลยบ่เนาะเสนาวัดยาเราด่ามาลุ้นเต็มบุรุษสมยาแค่ไหนเสนาวัดด่าเราเนี่ยมาลุ้นเต็มบุรุษวินิจฉัยเราไม่สบายวินิจฉัยเราอย่างนั้นเราเลยสุดาดีขนาดกูน่าเอ
tuh nama suri nama pao kena gula, alat ini sahaja lokem beu, adan nama yang ini lokem beu, bano, ekor nalo joga sih lo tuh pao dana pao pao dana, ada aku lo, oh yang ini bani ni, pihak buat orang supir lalu pihak dapat jadi, nah, wni lo yang lama kau membiarkan kisah, tapi mac, di lo pernah tu apa yang tu makan, kau tu nak aku tu nak kau yau dana, tuh kau ada balai sura, tuh mesti pihak mama cium lo tuh ya, longgar dah terapa, yang macam ni dah terapa korapa, no, terapa longgar bi lo lagi dek, kau tu tu ku. Apa yang dengan na? Nada kalau ini gua coba dia, aku tu mah bawa bi. Nada kalau tu dia aku pernah dengan siapa tu, dua dasar pihak dua macam, aku tu pihak dua macam. Nada ni apa? Yang jauh pihak dua macam, no? Saya dia yang mana? Aku tu aku tu jauh pihak dua macam. Nada tadi saya, aku tu bah, aku tu bah lepas jualan meja. No, pertama ada tu terhal longgeng ni dengan siapa, aku tu pihak macam. Nada kerja pihak dengan siapa tu, aku tu pihak dengan pihak dua ni deh. Nada macam ni. Siapa? Tengen o mengli mian wen kau mana lah pihak? Wenau jawab lah, na, tapi suraga, ni mana ni jalur ni betul mabau, tapi sura paling lo timah lebih ramai, ni mas suraga lo paling chat kuat lebih ramai, paling chat ada ni jawab, paling chat ni sura tengah orang ni, oh, kan sano ya awam sura ni jadi ku paling chat lagi dah, elok, dah mama mahu, kan dah ni mahu lumba wenya bawa mahu kan dah ni mahu bau, ni wenau jawab, na. Siapa, timah siapa timah awak na, yang kan kan, tu yang abeh abeh siapa dah lepas. แต่เมื่อตัวยังแค่ไหนตัวยังไม่ผิวบ่แต่เมื่อตัวยังพิจารณาเราเทมียังจะวันนั้นยินดีเนาะบ้ามาพิมพ์สีบ่เนาะตัวยังเราไม่ผิวบ่แต่เมื่อตัวเลยนี่เราไม่รู้เลยไอ้ตัวก็ตัวยังไม่ผิวสุดาตีแต่เนี่ยเนาะพิจารณาเนาะตัวโคปิสิลีบ่โคซาตัวเราพิจารณาไม่ดีเนาะนี่เราไม่ดีเราดูยังพิจารณาเทมีนี่เราอยากเลยอาจารย์เจนเนอร์ก็เลยชอบแต่เนี่ยยังไม่ใช่รู้เรื่องสิเลยโอ้กรรมวัฏฏะปนิดาเราขอพิจารณาในการยี่ยงอาสามยุริแต่เนี่
ဒီတော့ဟောဟောမဟုတ်ငါရဟန်းဖြစ်တော့နှလုံးသွင်းပြီးတော့ကောင်းကောင်းမလို့ကြက်ဟိုပါဟုတ်ကျေလို့ဒီကနေ့ပြောမလားဆိုတော့တန်ကြာလေးဝင်လာကြရှိတယ်ဒီတော့ဟောဟောမဟုတ်ငါရဟန်းဖြစ်တော့နှလုံးသွင်းပြီးတော့ကောင်းကောင်းမလို့ကြက်ဟိုပါဟုတ်ကျေလို့ဒီကနေ့ပြောမလားဆိုတော့တမနာတင်ကြပေါ့ငါရဟန်းဖြစ်ပါလေဆိုတော့အမှတ်တင်ကြလေးထားပြီးတော့ကောင်းကောင်းမလို့ကြက်အခုတော့မဖြစ်ပါဘူးနော် ရှင်သူမြတ်ဖျားခန္ဓာစီရင်၃ရာခန္ဓာကိုခိတ္တကျနာခွင့်ပြုပါဖျားယောဂီအပေါင်းတို့ဖျားရှင်တို့ရဲ့သာသနာတော်အတွင်းရှိသောတန်ရှင်းတည်တံပြန်ပွားနိုင်ရန်အတွက်ယောဂီအပေါင်းတို့မှဆွမ်းအားရှိသမျှထမ်းမိုးဆောင်ရွက်ကြပါမည်ဟုအတိဋ္ဌံပြုပြီးဗုဒ္ဓသာသနာစီရင်ဒိဋ္ဌတုသုံးကြိမ်ပူဇော်၍ကပိယကာရကတင်တံအောင်ဝဲခန္ဓာကိုခိတ္တကျနာကြပါစို့ဗုဒ္ဓသာသနာစီရင်ဒိဋ္ဌတု ဗုဒ္ဓသာသနာစီရင်ဒိဋ္ဌတုဗုဒ္ဓသာသနာ